ီနေ့မှာဘလို့မျိုးသမိုင်းကိုရေးသားတဲ့သူတယောက်ဖြစ်အောင်လုပ်မလဲဆိုတဲ့အကြောင်းအရာကိုကျွန်မပြောသွားချင်တာဖြစ်တယ်။ဒါပေမဲ့အဲ့ဒီထဲမှာကျွန်မတို့အချက်တွေအများကြီးတော့ဒီနေ့ညမှာဆွေးနွေးသွားမှာမဟုတ်ဘူး။သမိုင်းကိုရေးသားတဲ့သူဖြစ်ဖို့ရန်အတွက်အရေးကြီးဆုံးအချက်တစ်ချက်ဖြစ်တဲ့ယုံကြည်ခြင်းအကြောင်းကိုကျွန်မဆွေးနွေးသွားမှာဖြစ်တယ်။ယုံကြည်ခြင်းကသမိုင်းကိုရေးသားမဲ့လူတယောက်ရဲ့အတ္တမှာမရှိမဖြစ်လိုအပ်တဲ့အချက်တစ်ခုဖြစ်ပါတယ်။ယုံကြည်ခြင်းမရှိရင်ကျွန်မတို့ကမြေကြီးမှာထူးခြားတဲ့အမှုတွေလုပ်နိုင်တဲ့သူဖြစ်လာမှာမဟုတ်။ယုံကြည်ခြင်းရှိတဲ့သူတွေကပဲမဖြစ်သေးတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်သူတို့ဟာလောကကြီးထဲမှာလှုပ်ဆောင်နိုင်ကြတယ်။မဖြစ်သေးတဲ့အရာတွေကိုလက်ရှိအခြေအနေတွေကိုဖြစ်လာဖို့ရန်အတွက်ယူဆောင်လာတဲ့ပုံကိုယ်တွေဖြစ်တယ်။မဖြစ်သေးတဲ့အရာတွေကိုကြည့်ပြီးတော့စိတ်တကြနေတဲ့လူတွေမဟုတ်ဘူး။မဖြစ်သေးတဲ့အရာတွေကိုကြည့်ပြီးတော့ဖြစ်လာမှာမဟုတ်ပါဘူးဆိုပြီးတော့ negative အတွေးခေါ်နဲ့စဉ်းစားနေတဲ့သူတွေမဟုတ်။ယုံကြည်ခြင်းရှိတဲ့သူတွေကမဖြစ်သေးတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်အိမ်မက်မက်တဲ့သူတွေဖြစ်တယ်။အဲ့တော့ကျမတို့ကယုံကြည်ခြင်းရှိရမယ်။ယုံကြည်ခြင်းအပြင်ဘုရားသခင်ကကျမတို့ကိုတက်ဆွမ်းနိုင်စေမယ်။ယုံကြည်ခြင်းကဘုရားသခင်ကျမတို့ကိုပေးတဲ့လက်ဆောင်တစ်ခုဖြစ်ပါတယ်။ကျမတို့ယုံကြည်ခြင်းကဘုရားသခင်ကိုယ်တိုင်ကကျမတို့ကိုဘဝတက်တာထဲမှာလိုအပ်တဲ့အတွက်ကြောင့်မလို့ပေးထားတယ်။ဒီပြင်မိတ်ဆွေသိလား။ယုံကြည်ခြင်းကဝိညာဉ်ရေးရာဥပဒေတစ်ခုဖြစ်တယ်။ဝိညာဉ်ရေးဥပဒေတခုဖြစ်တယ်ဆိုတာကိုကျမတို့ကျမ်းစာမှာမြင်ရတယ်။ယုံကြည်ခြင်းအဖြစ်ကျမတို့ဟာကယ်တင်ခြင်းရတယ်။ဒီဒီအရာကိုယောမဩဝါစာခန်းကြီး3အငယ်29မှာရေးသားထားတယ်။တွေ့မယ်ဆိုရင်ကျမနဲ့အတူဖတ်ရအောင်။သို့ဖြစ်ရင်ဝါကြွားစရာအကြောင်းကအဘေတို့နီးဟုမေးတော့ဝါကြွားစရာအကြောင်းကိုပယ်ပြီးအဘေတရားအဖြစ်ပယ်သည်နီးအကျင့်တရားအဖြစ်ပယ်သလိုအကျင့်တရားအဖြစ်ပယ်သည်မဟုတ်ယုံကြည်ခြင်းတရားအဖြစ်ပယ်၏အဲ့တော့ဒီမှာယုံကြည်ခြင်းတရားဆိုတဲ့စကားလုံးကိုကျမတို့ထူးခြားစွာမြင်တွေ့ရတယ်ယုံကြည်ခြင်းစုကျေစုယုံကြည်ခြင်းအတိပဲမဟုတ်ဘဲနဲ့ယုံကြည်ခြင်းတရားဆိုတဲ့ယုံကြည်ခြင်း law faith law ဆိုတာကိုကျမတို့တွေ့ရတယ်တနည်းအားဖြင့်ပြောရမယ်ဆိုရင်ယုံကြည်ခြင်းသည်သူကိုယ်တိုင်ကဘယ်လင်းတရားတစ်ခုဥပရိတလောတစ်ခုဖြစ်တယ်ဆိုတာကိုကျမတို့တွေ့ရတယ်အပေါ်လိုကဒီနေရာမှာယောမဩရာဆိုတာကဒီဂျူးလူမျိုးတွေကိုအထူးသဖြင့်အဓိကထားပြီးတော့ရေးထားတဲ့ကျမ်းစာဖြစ်ပါတယ်ဂျူးတွေရဲ့အတွေးခေါ်ကိုပြောင်းလဲစေဖို့ရန်အတွက်သူတို့ရဲ့ယုံကြည်ခြင်းတွေဟာဘုရားသခင်ရဲ့အလိုတော်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းတရားရဲ့အကြောင်းအရာတွေကိုသူတို့ကိုနားလေဖို့ရန်အတွက်ဒီဂျူးတွေရဲ့ထုံနှန်းစင်လာတွေနော်ဒူဂျူးတွေရဲ့ခံယူချက်တွေနဲ့ပတ်သက်ပြီးတော့မှန်ကန်စွာမြင်နိုင်ဖို့ရန်အတွက်ပေါလုရှင်းပြထားတဲ့ကျမ်းစာတစ်ခုဖြစ်တယ်။အော်ဒီမှာလည်းပဲသူကပြောတယ်။ငါတို့စီကိုယေရှုခရစ်တော်ရောက်လာတယ်။ယေရှုခရစ်တော်ကိုမိမိကယ်တင်ပိုင်ရှင်ဖြစ်လက်ခံနေဆိုတာကပြည့်ညတ်တရားတွေကိုငါတို့ပယ်ဖို့ရန်တော့မဟုတ်ဘူး။နော်ဒီမှာလည်းပြောတယ်ပြည့်ညတ်တရားအပြင်ငါတို့ကနော်ပြည့်ညတ်တရားအဖြစ်ငါတို့ပယ်ဖို့ရန်အတွက်မဟုတ်ဘဲနဲ့အကျင့်တရားအဖြစ်ပယ်သည်မဟုတ်ဘာအဖြစ်ပယ်တယ်လဲဆိုလို့ရှိရင်ယုံကြည်ခြင်းတရားအဖြစ်ပယ်တယ်အဲ့တနည်းအားဖြင့်ပြောမယ်ဆိုဒီဂျူးတွေကတော်တော်များများသူတို့ဟာဥပရိတနော်ဒီပြည့်ညတ်ချက်တွေကိုအသုံးပြုပြီးတော့အသက်ရှင်တဲ့ပုံကိုယ်တွေဖြစ်တယ်ပြည့်ညတ်တော်တွေကိုကန်ဆွဲပြီးတော့ဒီပြည့်ညတ်ချက်ကိုမဆောင်ထိန်နိုင်ဘူးဆိုရင်တို့ကတော့အပြစ်တင်တယ်ဘုရားသခင်အမျက်ထွက်မယ်စသဖြင့်တို့ကယုံကြည်တဲ့လူတွေအဲ့တော့ဒီဘုရားသခင်ကိုယုံကြည်ခြင်းအပြစ်ကယ်တင်ခြင်းရတယ်ဆိုတာကအရင်လွယ်လွန်းတယ်အကျင့်တရားကျင့်စရာမလိုတော့ဘူးလားဒါဆိုလို့ရှိရင်အကျင့်တရားဆိုတဲ့ဥစ္စာငါတို့ကဘာနဲ့ပြန်ပြီးတော့အစားထိုးမှလဲဘယ်ဥပရိတက activate ဖြစ်နေတာလဲဘယ်ဥပရိတကဒီဥပရိတနေရာမှာနေရာယူမှလဲလူတွေမှာမေးခွန်းရှိရဂျူးတွေမှာမေးခွန်းရှိရဒီမေးခွန်းဒီအရာကိုပေါ်လို့ရှင်းပြနေခြင်းဖြစ်တယ်ဒီဥပရိသနေရာမှာအကျင့်တရားအကျင့်နဲ့ပတ်သက်တဲ့ law နေရာမှာဘာကအစားထိုးပြီးနေရာယူလဲဆိုရင် laws of faith ဆိုရဲယုံကြည်ခြင်းဥပရိသကဝင်ရောက်နေရာယူပြီးဖြစ်တယ်လို့ပေါ်လို့ပြောချင်တာဖြစ်တယ် hallelujah အဲ့တော့ down ကျွန်တော်ဆက်ပြီးတော့ငွေ28မှာဆက်ဖတ်သွားရဆိုရင်ထို့ကြောင့်လူမည်သည်ကပြည့်ညတ်တရားအကျင့်မရှိပဲယုံကြည်ခြင်းအပြင်ဖြောင့်မတ်ရာသို့ရောက်တတ်သည်ဟုယူရ၏ဖယားသခင်သည်ယူရလူတို့ဖယားသာဖြစ်တော်မူသလိုတပါးအမျိုးသားတို့ဖယားဖြစ်တော်မူသည်မဟုတ်လောဟုတ်ပေ၏တပါးအမျိုးသားတို့ဖယားလည်းဖြစ်တော်မူ၏အကြောင်းမူကားအယေပြားလိချင်းကိုခံသောသူနှင့်မခံသောသူနှစ်ဦးကိုယုံကြည်ခြင်းအပြင်ဖြောင့်မတ်ရာ၌တည်စေတော်မူသောဖယားသခင်တဆူရီရှိတော်မူ၏သို့ဖြစ်လျင်ယုံကြည်ခြင်းအ
ဖြင့်ငါတို့သည်ပညာတရားကိုပေကြသလိုအလင်းမပေတာ၍တည်စေကြ၏အာမင်အယုံကြည်ခြင်းအဖြစ်ဖြောင့်မတ်ရာသို့ရောက်တယ်ယုံကြည်ခြင်းဥပရေတာအဖြစ်ကျမတို့သည်ဖြောင့်မတ်ရာသို့ရောက်တယ်အကျင့်ကျင့်နိုင်လို့ဖြောင့်မတ်တာမဟုတ်တော့ဘဲနဲ့ကျမတို့ကအဲ့ဒီလောထဲမှာမသွားတော့ဘဲနဲ့ဘေးလောထဲမှာသွားလေးဆိုလို့ရှိရင်ယုံကြည်ခြင်းလောလောဆော့ဖိတ်ထဲမှာသွားတာဖြစ်တယ်ဒါကြောင့်ကျမတို့ကဥပရေတာမဲ့ပြီးတော့ကိုထင်းချင်းနေရထင်ပြီးတော့လောငါကောင်းကင်သွားရမယ်လို့ပြောနေတာမဟုတ်ဘူးဥပရေတာမဲ့ကျမတို့ကပြောတာမဟုတ်ဘင်းဥပရေတာထဲမှာကျမတို့ကပြောနေရလဲ loss of faith ဆိုရဲယုံကြည်ခြင်းဥပရေတာထဲမှာပြောနေခြင်းဖြစ်တယ်ဒါကြောင့်အဆုံးသက်မှာငါနော်ပေါလုကပြောတယ်ငါတို့ဒီပြညတ်တရားပယ်ကြသလိုအလင်းမပယ်ငါတို့ဥပရေတရငါတို့ပယ်တာမဟုတ်ပြည့်ညက်တရားငါတို့ပယ်တာမဟုတ်ဒါပေမဲ့ငါတို့မတည့်ရက်တဲ့ပြည့်ညက်တရားငါတို့မတည့်ရက်တဲ့ဥပရေတကယုံကြည်ခြင်းတရားဖြစ်တယ် Lord's of faith အပေါ်မှာမတည့်ရက်တယ်ကျမတို့ကြည့်မယ်ဆိုလို့ရှိရင်ဥပရေတတွေကမြေကြီးမှာရှိပါတယ်ဥပမာ Laws of gravity စွဲငင်အားဥပရေတဒီဆိုကဘာဟာဆွဲငင်ရရှိရဲဒါကြောင့်မလို့ကျမတို့ဘာပစ္စည်းပဲဖြစ်ဖြစ်တင်လေးပေါ်ပစ်လိုက်လို့ရှိရင်ဒီစူတောင်းပြီးတော့ပဲပြစ်ပြစ်စူမတောင်းမဲနဲ့ပဲပြစ်ပြစ်တေချာပေါက်မြေကြီးကိုပြန်ကျလာတယ်။ဘာကြောင့်မလို့လဲကဘာမြေကြီးကိုဖျားသခင်ဒီဥပရိသနဲ့ဖန်ဆင်းထားလို့ဖြစ်တယ်။ကျမတို့ကဘာမှာလျှက်စစ်တွေရှိရဲလျှက်စစ်ကလူတွေကိုထိခိုက်နိုင်တဲ့အရာတွေရှိရဲဒါပေမဲ့ဒီဥပရိသကိုတင်မယုံဘူးပလက်ပေါက်ထဲမှာငါလက်တော့ထိုးကြည့်မယ်ဆိုလို့ရှိရင်အဲ့ဒီဥပရိသအတိုင်းပဲဓာတ်လိုက်ချင်းခံစားရလိမ့်မယ်။အဲ့ဥပရိသတွေဟာကျမတို့သဘောကျသည်ဖြစ်စေသဘောမကျသည်ဖြစ်စေအဲ့ဒီဥပရိသအတိုင်းအလုံးလုံးမှာပဲဒီလိုပဲယုံကြည်ခြင်းဥပရိသဒီလည်းပဲသင်္ဘကနေပြီးတော့နော်သင်္ဘကနေပြီးတော့ယုံကြည်ခြင်းရှိတယ်ဆိုလို့ရှိရင်ဖခင်ကအလုံးလုံးမှာပဲဖြစ်တယ်အဲ့တော့ဥပရိသတွေထဲမှာတော့မအခြားဥပရိသတွေနဲ့မတူယုံကြည်ခြင်းဥပရိသကတော့ဖခင်ကိုယ်တိုင်ကဗရိညင်ဖွဲ့ထားပြီးတော့လုပ်တဲ့ဥပရိသဖြစ်တယ်။ဖခင်ကိုယ်တိုင်ကဗရိညင်တရားသက်၌တည်သောငါရဲ့တရားဖြစ်တယ်လို့ပြောတယ်။ဟာလေလုယာဗရိညင်တရားသက်၌တည်သောငါရဲ့တရားယောမဩဝါစာအခန်းကြီး၈အငယ်၂မှာယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်ဤတရားသည်ဝိညာဉ်တော်ဤတရားဆိုတာယုံကြည်ခြင်းတရားကိုပြောတာယေရှုခရစ်၌တည်၍အသက်ရှင်စေသောဝိညာဉ်တော်၏တရားသည်အပြစ်တရား၏လက်မှ၎င်းသေခြင်းတရား၏လက်မှ၎င်းငါကိုကယ်လွတ်ပြီ။ဟာလေလုယာ။အဒီမှာကျမတို့ကိုလွတ်မြောက်စေတာသည်ယုံကြည်ခြင်းတရားဝိညာဉ်တော်၏တရားအဖြစ်။အဲ့တော့ဖခင်ကိုယ်တိုင်ကဒီတရားကိုသူ့ရဲ့ brain ရဲ့အသက်လို့သတ်မှတ်တယ်။ဖခင်ကိုယ်တိုင်ကဒီဥပရိသကိုသူ့ကိုယ်တိုင်ဥပရိသတွေထဲမှာတော့မဗရိညင်ဖွဲ့ထားတဲ့ဥပရိဖြစ်တယ်။အဖခင်ကဘယ်တော့မှယုံကြည်ခြင်းဥပရိကိုဖြတ်မှာမဟုတ်ဘူး။အခြားဥပရိသတွေကပြန့်ပြတ်သွားမယ်။ဥပမာဆိုပါစို့နော်ဒီ gravity နဲ့ပတ်သက်တဲ့ဥပရိသကပြတ်ကောင်းပြတ်သွားနိုင်တယ်။ဒါပေမဲ့ယုံကြည်ခြင်းဥပရိသဖခင်ခင်ဘယ်တော့မှဖြတ်မှာမဟုတ်ဘူး။ဘာကြောင့်မလို့လဲဆိုတော့သူကိုယ်တိုင်ဗရိညင်ဖွဲ့ထားလို့ဖခင်သူ့ရဲ့စကားနဲ့အညီငါဘယ်တော့မှမဖြစ်ဘူးယေရှုကိုယုံကြည်တဲ့သူတွေကသာရအသက်ကိုရမယ်ဆိုတဲ့ဗရိညင်ကိုသူကိုယ်ဖွင့်ထားတာဖြစ်တဲ့အတွက်ယုံကြည်ခြင်းဥပရိသတည်ဘယ်တော့မှပျက်စီးမှာမဟုတ်အာမင်အဲ့ကြောင့်မို့သင်မိတ်ဆွေသိလားကျမ်းစာပြောတယ်သင်ယုံကြည်တဲ့နေ့အညီတင့်လိုက်ဖြစ်စေဆိုတဲ့ဥပရိသကဘယ်တော့မှပျက်မှာမဟုတ်ဒါကြောင့်မို့မိတ်ဆွေသင်ကသင်ယုံကြည်တဲ့အတိုင်းပဲသင်ရလိမ့်မယ်တဲ့တမိုင်းကိုထုစစ်မဲ့လူဖြစ်တယ်လို့ကိုကိုယုံကြည်ရဆိုရင်သင်ယုံကြည်တဲ့နေ့အရင်တန်းနိုင်ဖြစ်လိမ့်မယ်။သင်ကဒီလိုယုံကြည်မဲ့ငါတော့အသုံးမကျတဲ့ကောင်ပဲငါမြေကြီးမှရှိရဘာမှဖြစ်လာမှာမဟုတ်ဘူးလို့သင်ယုံနေဆိုရင်အဲ့ဒီဥပရိသကပြက်မှာမဟုတ်ဘူး။ဖခင်သင်သိချစ်ပေမဲ့ဖခင်သင်ကိုမြင့်မားတဲ့နေရာပို့ပေးနိုင်ပေမဲ့ပို့ပေးခြင်းပေမဲ့ loss of faith အရာဖခင်ကအဲ့ loss of faith ကိုဖြတ်မှာမဟုတ်ဘာလို့လဲဆိုတော့သူကိုယ်တိုင်ဗရိညင်ဖွင့်ထားတဲ့ law ဖြစ်တဲ့အတွက်ဥပရိသဖြစ်တဲ့အတွက်ဖခင်ကဘယ်တော့မှဖြတ်မှာမဟုတ်အဲ့ဒါမှသင်ဟာကိုယ့်ကိုအသုံးမချဘူးလို့မြင်နေဆိုရင်အဲ့ဒီဘဝမှာပဲသင်သွားရတယ်အဲ့တော့အားပေးပြစင်ကြီးကိုမမတော့မှန်ကန်စွာယုံကြည်ပါမှန်ကန်တဲ့ယုံကြည်ခြင်းသင်တတ်တာမှရှိဘူးကတိတ်ကိုအရေးကြီးဖခင်သခင်သည်သင်ကိုကယ်တင်နိုင်ပါတယ်ကေတင်ချင်တဲ့ဖရာသခင်ဖြစ်ပါတယ်အကားတိုင်းပေါ်မှာတော့အသေးခံအသွေးသွန်းပြီးတော့ဘဝကိုကေတင်ပေမဲ့ယုံကြည်သောသူတို့သာလေ
ทาระตักก็ย่านายทาระก้าวเงินวินซากุญย่าละฮะจมารุก้าวลงมาบุโกจินเดียร์ก้าวลุงเวรีอันยัยเทนายลงมาหุบเพเนยงจีจินอาพินาไออุบลีตากุกันสวยจินอาพินาก้าวเงินวินซากุญย่าดีลูกเป็นยี่จิมาเต็นแต่ชนเอกามายาชิเมก้าวจีมิงลารีเจ้ามาจินีวันยับจินีอมยินจินีอาลงดีเลยเวดี loss of faith เนี่ยอะดูดูอะลุลุมาพิเศษอาเมนแล้วมึงยงจีจินฮะเต็นต์มาอยู่ทุสิพูยันด้วยไม่ใช่ไม่พิจิตรโลอัดเดไอยาดคุปเพียดไอเบียนยงจีจินสุราฮะพยากินทานในลารีสุเจซูพิเดไอเพราะว่าคันยินเนี่ยเงี้ยใช่ไหมยงจีโดอาเพียนเจซูโรจังเกตินจินโดยาวใหญ่ก็อโลเลียยาวดีมหูพยากินต้นอารมุยาพิจิตรดีอาเมนยงจีจินอาเพียนเจซูโรจังเกตินจินโดยาวเลยดีอย่างฮะจมารู้ยงจีบีโดดูไรฮะบางอย่างเลยสุจมารู้มายงจีจินสุเจซูสิเลยสุจมารู้ด้วยมั้ยยงจีจินสุเจซูฮะพยายามที่จะประกาศให้ปีเลยสุเจซูพี่เลยดูไรมาเชยงจีบีโดดูไรมาเชยเกิดเรื่องอะไรตุ้มแม่เนี่ยสุดท้ายฮะไอ้สุเจซูสิบีโดดูพี่เลยงายงจีจินไม่เชื่อลูลูบรมามาพิวบ้านอาจารย์มันเลยจะเต้นเยซูยาบีเลยเต้นฮะยงจีดูโลเลยเต้นโอคอเร่ believer โลคอเร่เต้นยงจีดูโลคอแกมีจะเต้นจาริเต้นมายงจีจินชีเอเต้นเป็นมังอายงจีจินยันเนร์เอ้มุนยันซีลาวเวชีเอ้แต่ไม่ใช่ที่ละมุนยันซีลาวชีเอ้ยงจีจินต้องนิวช่วยนายเนี่ยมาพิชนายเนี่ยอายาริโกลงนายเนี่ยฮาเลลูยาเต้นยงจีจินเนเนเวชีนะไอ้ยงจีจินพยาปิทาร์เอ้ยงจีจินพิชเอ้พยาปิทาร์เอ้ giveLesson ဖြစ်ပါတယ်ဒါပေမဲ့မိတ်ဆွေဘယ်နှယောက်သိလဲ lesson နေဟာလက်ခံတက်ဖို့ရန်အတွက်လိုအပ်တယ်ဘေး lesson ကမှပေးတိုင်းဘဝသက်တာတွေမှာရောက်လာတာမဟုတ်ပါဘူးကျွန်တော်တို့တချို့လူတွေ lesson ဘလောက်ပဲပေးပေးငါမလိုချင်ဘူးလက်မခံချင်ဘူးလို့ပြောရစို့ရင်ဘာမှတတ်နိုင်ယေရှုခရစ်တော်ကေတင်တဲ့အသင်ကိုယေရှုခရစ်တော်အသင်ကိုချစ်တယ်ဒါပေမဲ့ငရဲကနေလွတ်မြောက်တဲ့အခွင့်ကိုပေးတယ်ပြောပေမဲ့လည်းသူဘက်ကနေယေရှုရဲ့ကယ်တင်ခြင်းယေရှုကိုလက်မခံခြင်းဘူးဆိုရင်သူဟာဘလုံးမဖခင်ရဲ့ကောင်းမြတ်ခြင်းဖခင်ရဲ့ကယ်တင်ခြင်းသူ့ဘဝသက်တာထဲမှာထည့်ပေးလို့မရဘူးဒီလိုပဲယုံကြည်ခြင်းကလည်းဒီတိုင်းပဲလက်ဆောင်ဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဘက်ကနေပြီးတော့လက်ခံတတ်ရတယ်ပြောပါဦးလက်ခံတတ်ရတယ်ကျွန်တော်တို့ဘဝသက်တာထဲမှာအဲ့ဒီစုယေရှုကိုနေရာပေးပြီးတော့အလွတ်လွတ်ခံရတယ်ဟာလေလုယာအာမင်ကိုယ့်ဘက်ကလက်ခံယုံမယ်အာမင်ကျွန်တော်တို့လက်ခံပြီးတော့တိုးပွားဖို့ရန်အတွက် activate လုပ်ရတယ်ဆက်လက်ပြီးတော့လှုပ်ရှားစေရတယ်လက်တွေ့လုပ်ရတယ်ဘုရားသခင်ကသူကိုယ်တိုင်က God of faith ယုံကြည်ခြင်းရှိတော်ဘုရားဒါကြောင့်မလို့သူက faith ကိုလူသားကိုပေးတယ်ယုံကြည်ခြင်းကိုလူသားကိုပေးတယ် God of faith ဖြစ်တဲ့အတိုင်းပဲသူဟာယုံကြည်ခြင်းနဲ့အညီအမြဲတမ်းအလုပ်လုပ်တယ်ကျမတို့ကိုယုံကြည်ခြင်းနဲ့ကနေအလုပ်လုပ်ဖို့ရန်အတွက်လည်းသင်ပေးတယ်ကျမတို့ဖခင်ခင်ရှိခိုင်းတဲ့အရာအားလုံးကသူ့မှာရှိလို့โอเคဖခင်ကချစ်ချင်းမြတ်တာဖြစ်တယ်ဒါကြောင့်ကျမတို့ချစ်ခိုင်းတယ်သူ့ကိုချစ်ဖို့ပြောတယ်လူတွေကိုချစ်ဖို့ရန်အတွက်ပြောတယ်ဖခင်ယုံကြည်ခြင်းရှိခိုင်းတယ်ဆိုကြရဖခင်ကိုယ်တိုင်ကယုံကြည်ခြင်းဆိုရယ် attribute ကဂုဏ်ရည်ကသူ့ရဲ့အထဲထဲမှာရှိနေလို့အာမင်ဖခင်မှာရှိတဲ့ဂုဏ်ရည်ကျမတို့မှာလည်းရှိဖို့ရန်အတွက်လိုအပ်တယ်ဖခင်ကယုံကြည်ခြင်းနဲ့အလုပ်လုပ်တယ်ဆိုကျမတို့ဒီလည်းပဲယုံကြည်ခြင်းနဲ့အလုပ်လုပ်ဖို့ရန်အတွက်လိုအပ်တယ်miss out မဖြစ်ပါစေနဲ့ဒီအရာကတင့်ဘွားတတ်တာတွေမှာမရှိဘဲနဲ့ပျောက်ဆုံးနေတဲ့အရာမဖြစ်ပါစေနဲ့ယုံကြည်ခြင်းတင့်တတ်တာမှာရှိဖို့ရန်အတွက်လိုတယ် hallelujah အာမင်အဲ့တော့ جماعه တော့တရက်မှာဖခင်ကျွန်မမေးတယ်ကိုတော့ جماعه ယူပါယုံအရန်ကြီးရဲ့လူတယောက်ဖြစ်တယ် جماعه မှာအိမ်မက်ကြီးကြီးတွေရှိတယ် جماعه ပြောရဲအိမ်မက်ကြီးကြီးဆိုတာတကယ်ကြီးတဲ့အိမ်မက်တွေကို جماعه ပြောတာကျမကဘာအကြီးဆုံးအတင်းတော်ကိုကျမလှုပ်ဆောင်ခြင်းနဲ့ကျမရဲ့ယူပါယုံကတိုင်းနိုင်ငံတွေကိုကျမမွေးစားခြင်းနဲ့တိုင်းနိုင်ငံတွေကျမအဖြစ်တိုးတက်ဖွံ့ဖြိုးလာတာအပြောင်းလဲတွေဖြစ်တာကျမမြင်ခြင်းနဲ့လူအုပ်စုတွေနိုးထလာတာကျမမြင်ခြင်းနဲ့အတင်းတော်တွေကဘာနိုင်ငံအသီးသီးမှာတိဆောက်တာကျမဖြစ်ခြင်းနဲ့အတင်းတော်သေးသေးလေးမဟုတ် mega churches တွေကဘာနိုင်ငံအသီးသီးမှာဖြစ်လာတာကျမမြင်ခြင်းနဲ့ယူပါယုံရှိတယ်ဖခင်ကျမရဲ့အထင်မှာအဲ့ဒီအိမ်မက်ပေးခဲ့တဲ့နေ့ကျမနှလုံးသားထဲမှာဒီယူပါယုံနဲ့တောက်လောင်နေတယ်အမြဲတမ်းကကျမဆူတောင်းတဲ့အခါတွေမှာကျမရဲ့အထဲထဲမှာဒါဝန်တစ်ခုဖြစ်တယ်ဟာဒီတစ်ခါလေးမှာကျမကိုလက်ရှိလုပ်နေတဲ့အရာတွေလက်ရှိသူ့နော်ကျမကြုံနေရတဲ့အခက်ခဲတွေထဲမှာမိကုန်ဖျောက်မိတယ်ကိုရောအဲ့ဒီယူပါယုံနဲ့ကျမဘွားမှာပြည့်အောင်ပြည့်စုံလာပါမလားအဲ့ဒါတွေဖြစ်လာဖို့ရင်တို့တမိလုံနိုင်မလားကိုရောအဲ့ဒါတွေဖြစ်လာဖို့ရင်တို့
သမီးတက်ရောတက်နိုင်မှမလားသမီးရဲ့အချင်းလေးသမီးရဲ့ဉာဏ်ပညာသမီးရဲ့ပိုင်ဆိုင်ထားတဲ့အရာသမီးရဲ့ influence လောက်နဲ့လုံနိုင်ပါမလားဖခင်ကကျွန်မအဲ့လိုမေးခွန်းမေးအဲ့ဒီကမှဖခင်ကတရက်မှကျွန်မစကားပြောလာတယ်အဲ့ဒီအရာကကျွန်မဘဝရဲ့အတွေးခေါ်တွေအမြင်တွေအားလုံးပြောင်းလဲသွားစေတဲ့အရာဖြစ်တယ်ဖခင်ကကျွန်မကိုဘာပြောလဲဆိုဆရာကြီးမင်းကညှို့လင်းချက်ကြီးကြီးရှိရလူပဲလို့ဖခင်ကကျွန်မကိုပြောညှို့လင်းချက်ကြီးကြီးမမရှိရလူပဲ you have a great expectation ဖခင်ကကျွန်မအင်္ဂလိပ်လိုပြောတယ် you have a great expectation မင်းကညှို့လင်းချက်ကြီးကြီးမမရှိရလူပဲဒါပေမဲ့မလုံလောက်သေးဘူးလေဖခင်ကကျွန်မကိုဘာပြောလဲဆို you need to have a great faith not a great expectation လို့ဖခင်ကပြောတယ်ညှို့လင်းချက်ကြီးကြီးမမရှိတာနဲ့မလုံလောက်သေးဘူးယုံကြည်ခြင်းကြီးကြီးမမရှိဖို့လိုတယ်ငါသမီးလို့ဖခင်ကပြောလာ hallelujah အမေကျွန်မတို့တခါလေကြာရင်ညှို့လင်းတယ်ကိုရောဟိုကဖြစ်လာဖို့ရန်အတွက်ညှို့လင်းတယ်ဒါပေမဲ့ကျွန်မတို့မှာညှို့လင်းတိုင်းယုံကြည်တာမဟုတ်အချို့ညှို့လင်းရင်လည်းမောနေတဲ့လူတွေအများကြီးပဲကျမလိုပေါ့မျော်လင့်နေကိုတော့ဒါပေမဲ့ဘယ်တော့ဖြစ်လာမလဲမသိဘူးဆိုရင်မောနေဒါပေမဲ့ယုံကြည်ခြင်းကဘာလဲဆိုလို့ရှိရင်လေမျော်လင့်တာပဲမဟုတ်အခုပင်လေငါဟာအဲ့ဒီလူဖြစ်နေပြီလို့ကိုယ့်ကိုမြင်ခြင်းဖြစ်တယ်ငါအခုပင်လေတိုင်းနိုင်ငံမျိုးပြောင်းလဲစေတဲ့သူဖြစ်နေပြီငါအခုပင်လေ mega churches တွေအစပြုတဲ့သူဖြစ်နေပြီ hallelujah အာမင်ကျမယုံကြည်ခြင်းနယ်ပယ်ထဲမှာလမ်းလျှောက်တဲ့သူဖြစ်စေခြင်းနဲ့ဖခင်ကကျမစတဲ့မျိုးကျမအဲ့မှာစပြီးတော့အမြင်တွေကျမပြောင်းသွားတယ်ကျမမတည့်ရတဲ့နေရာကမျော်လင့်နေတဲ့နေရာမဟုတ်တော့ယုံကြည်နေတဲ့နေရာဖြစ်သွားပြီကျမယုံကြည်တဲ့အရာတွေကဖြစ်လာမှာမဟုတ်ဖြစ်နေပြီhallelujah အယုံကြည်ခြင်းကဘာလဲဆိုရင်เนาะဟေဘရဲဩရစာခန်းကြီး17အငယ်1မှာပြောတယ်ယုံကြည်ခြင်းညှော်လင့်သောအရာတွေကိုမျက်မှောက်ပြုခြင်းဖြစ်၏သဘောကဘာလဲညှော်လင့်တဲ့အရာတွေကိုအခုဖြစ်နေပြီလို့မြင်ခြင်းဖြစ်တယ်ညှော်လင့်တဲ့အရာတွေနောင်မှဖြစ်လာမယ်ညှော်လင့်ရင်မောနေတာမျိုးမဟုတ်ညှော်လင့်တဲ့အရာတွေအခုဖြစ်နေပြီလို့အแทးတည်းမှာယုံကြည်နေခြင်းအာမင်မမြင်သေးသောအရာတွေကိုသိမှတ်စွဲလန်းခြင်းအကြောင်းဖြစ်တယ်မမြင်ရသေးဘူးဒါပေမဲ့သူအသက်ရှင်နေတဲ့နေပယ်ကမြင်ရတဲ့နေပယ်မှာမဟုတ်မမြင်ရတဲ့ဝိညာဉ်ရနေပယ်ဖြစ်နေမြင်ရတဲ့နေပယ်ဆိုအခု physical world မှာပဲကျမရှင်တန်တာမဟုတ်တော့မမြင်ရတဲ့ဝိညာဉ်ရနေပယ်မှာကျမကမြင်နေပြီကျမမှာရှိနေပြီကျမမှာရောက်နေပြီအဲ့ဒီဘဝထဲမှာကျမရှင်တန်နေပြီဖြစ်တယ်ဘုရားသခင်ကသူ့သားသမီးတွေကိုသမိုင်းကိုထူးဆက်မဲ့လူတွေကိုမျော်လင့်ရင်မောတဲ့သူတွေအနေနဲ့သွားခိုင်းတာမဟုတ်ဘူးယုံကြည်ခြင်းနဲ့အခုကလေးကပင်လင်ယုံကြည်တဲ့အရာတွေကဖြစ်နေပြီဆိုရဲစိတ်ချမှုမျိုးနဲ့ confidence မျိုးနဲ့ရှောက်လန်းတဲ့သူတွေဖြစ်စေခြင်းလား hallelujah hallelujah အာမင်ဒီမှာယုံကြည်ခြင်းရှိတဲ့လူဘယ်နှယောက်ရှိလဲမျော်လင့်ခြင်းရှိတဲ့လူပဲပြောတာမဟုတ်မျော်လင့်ခြင်းကကောင်းပါတယ်ယုံကြည်ခြင်းမလာခင်မှာမျော်လင့်ခြင်းကအရင်လာတယ်ဒါပေမဲ့မျော်လင့်ခြင်းအစ်စ်မှာပဲသင်ရက်နေတော့သင်ဟာမောနေရအောင်မယ်သင်ဟာမျော်လင့်ခြင်းအစ်စ်မှာပဲရက်နေတော့သင်ဘဝကဖျားသခင်ရဲ့ဂတိတော်တွေကိုရောက်လာဖို့ဝေးနေအောင်မယ်ဘာလို့လဲဆိုယုံကြည်ခြင်းကသာလေမဖြစ်သေးတဲ့အရာတွေကိုဖြစ်လာဖို့ရန်အတွက်ခေါ်ဆောင်နိုင်သောအရာမျော်လင့်ခြင်းကမခေါ်ဆောင်နိုင်ယုံကြည်ခြင်းကပဲမြင်ရတဲ့နေပေမှာမမြင်ရတဲ့နေပေရအရာတွေကိုခေါ်ဆောင်လာနိုင်တာဖြစ်တယ်Hallelujah. Hallelujah. အာမင်။တော့ကျမတို့ဒီအရာကိုတော့ကျမတို့မြင်ရတယ်။တစ်ရောအခန်းကြီး5အငယ်5မှာဖျားသခင်သားဖြစ်တော်ဒူမီဒီကလောကကိုအောင်တဲ့လောကကိုအောင်ခြင်းအကြောင်းဟူမူကငါတို့ဤယုံကြည်ခြင်းပေသည်ယေရှုသည်ဖျားခင်သားတော်ဖြစ်သည်ကိုယုံကြည်သောသူမှတပါအဘယ်သူသည်လောကကိုအောင်နိုင်သနည်းဒီမှာကောင်းငင်ရောက်ဖို့ရန်အတွက်နော်ကျွန်တော်တို့လောကကိုအောင်ဖို့ရန်အတွက်ခြောက်ရအသက်ရဖို့ရန်အတွက်ဆိုတာကျွန်တော်တို့မျိုးလင့်နေတာမဟုတ်ဘူးမျော်လင့်နေတဲ့အရာမဟုတ်ကျွန်တော်တို့ခရစ်ယာန်ဘယ်နေရာကတနည်းကြငါကောင်းငင်သွားဖို့မျော်လင့်နေဆွဲသူရှိလားအဲ့တော့မျော်လင့်ပြီးမောနေတဲ့လူရှိလားမရှိဘူးယုံကြည်ခြင်းဆိုဘာလဲအခုခရေကဘင်လင်တဲ့ဟာကောင်းကင်ကိုငါသွားဖို့သွားရမယ်ဆိုစိတ်ချမှုအပြည့်အစုံရဲ့အထဲမှာရှိတယ်။ဒါကြောင့်မို့ခရစ်ယာန်တွေကတည်ဖို့ရန်တော့မကြောက်ဘူး။နော်ကျမတို့တို့ကတည်ခြင်းတရားဆိုတာကဖခင်တခင်မျက်မှောက်တော်ရဲ့ရောက်ခြင်းဖြစ်တယ်။အာမင်။အာမင်။ကျမတို့ခုလက်ရှိအသက်ရှင်နေကြတဲ့နေပြီးတော့တည်တယ်။တည်မတည်မှာမျိုးမဟုတ်။အချို့ပြောတည်မတည်မှာပေါ့ငါတည်ပေးသွားမလဲတည်မတည်မှာ။အဲ့ဒါယုံကြည်ခြင်းမဟုတ်။ဖျားခင်ကိုကျမတို့ယေရှုကိုယုံနေဆိုတာကအခုခရီးရပင်သိတယ်။သာရကောင်းငင်ကသွား။အဲ့ဒီပြင်နောက်ထပ်ကျမတို့သိတဲ့အရာတစ်ခုပါ။အခုအသက်ရှင်နေတဲ့အချိန်မှာခရီးကပင်လေငါတို့ကသာရကောင်းငင်မှာအသက်ရှင်တကယ်သူအသက်ရှင်နိုင်တယ်။အဲဒါမျိုးကျမတို့ဖျားခင်ပြောတယ်။နိုင်ငံတော်မြေကြီးမှာတီထောင်ပါစေ။ဘယ်နှယောက်သိလဲကျမတို့ကမြေကြီးမှာငရဲလိုနေရမှာမဟုတ်။ကောင်းငင်ဘုံကဲ့သို့မြေကြီးမှာနေရမှာဖြစ်တယ်။
ဘာကြောင့်မို့လဲယုံကြည်ခြင်းကတင့်ကိုအဲ့လိုအသက်ရှင်စေတယ်ယုံကြည်ခြင်းကဖြစ်လာမယ်လို့ပြောတာမဟုတ်ယုံကြည်ခြင်းဖြစ်နေပြီလို့မြင်ခြင်းဖြစ်နေပြီပြောမှဖြစ်နေပြီငါကောင်းငင်ကိုရောက်နေပြီကောင်းခင်မြတ်မျက်မှောက်တော်ထဲမှာသင်ဟာအသက်ရှင်နေပြီအဲ့ကျွန်တော်ကကောင်းကြီးခံစားရမယ်တနေ့ကျရင်ကောင်းကြီးခံစားရမယ်ပဲမဟုတ်ဘဲနဲ့ယုံကြည်ခြင်းကပါလေအခုမင်းကဟာကောင်းကြီးခံစားရတော်သူဖြစ်တယ်အခုမင်းကဟာကောင်းကြီးခံစားရတယ်2022မှာပဲလင်းကဟာကောင်းကြီးခံစားဒီနေ့ပဲလင်းကဟာကောင်းကြီးခံစားရတယ်ဒီနေ့ပဲလင်းကဟာတိုးတက်နေတဲ့သူဖြစ်တယ်ဒီနေ့ပဲလင်းကဟာလောကကိုအောင်တော်သူဖြစ်တယ်ဘယ်နည်းအသိတယ်တဲ့လောကအောင်တော်သူဖြစ်တယ်ဒီကျမ်းစာမှာပဲခုနပြောရယေရှုကိုယုံကြည်တဲ့သူတွေကလောကအောင်တယ်။သိပြီးမှသင်သိမှာမဟုတ်ဘူး။ယုံကြည်ခြင်းအဖြစ်အခုခရေကနေသင်သိတယ်။ဟာလေလုယ။ဒါမှကျွန်တော်တို့ဆူတောင်းတဲ့အခါမှာယုံကြည်ခြင်းနဲ့တောင်းဖို့ဖခင်ပြောတယ်။မျှော်လင့်ခြင်းနဲ့ပဲမတောင်းခိုင်း။ကိုတို့ကျွန်တော်မျှော်လင့်နေတော့ကျွန်တော်တို့ပြောလို့ရှိရင် wish I wish I wish ကျွန်တော်တို့ယုံကြည်သူတွေက I wish မဟုတ် I believe I wish ဆိုတာကမျှော်လင့်နေဆိုရဲအတိတ်ပဲလောက်ပဲဖြစ်ချင်မှလည်းဖြစ်မယ်မဖြစ်ချင်လည်းမဖြစ်လာဘူးမဟုတ်ဘူးဖခင်ကအလိုရှိရင်ဖြစ်လာမှာပေါ့ကျွန်တော်တို့လည်းမတောင်းရဖခင်အလိုမရှိအောင်စတဲ့တောင်းဖို့မတောင်းနဲ့အဲဒါဖခင်အလိုရှိတဲ့အရာကိုတော့ရဲရင်စွာတောင်းယုံကြည်ခြင်းနဲ့တောင်းတေယောအခန်းကြီး9အငယ်45မှာပြောတယ်ငါတို့ဒီဖခင်အထံတော်၌ရဲရင်ခြင်းအကြောင်းဟူမူကငါတို့ဒီအလိုတော်နဲ့အညီတစုံတစ်ခုသောစုကိုတောင်းလေဖခင်သည်နားထောင်တော်မူ၏စုတောင်းသမျှသောစကားတို့ကိုနားထောင်တော်မူသည်ကိုငါတို့သိလင်အထံတော်၌တောင်းသောစုတို့ကိုရမည်ဟုသိရကြ၏ကျမတို့ကအလိုတော်နဲ့အညီတစုံတစ်ခုသောစုကိုတောင်းရင်ဘာဖြစ်မဲလဲဖယားသခင်နားထောင်မယ်နားထောင်ပြီးတော့ဖယားသခင်ကပေးမလားမပေးဘူးလားပေးမယ်အဲ့တော့ကိုကျမတို့ကသိရတယ်သိရတယ်ဆိုတော့တနည်းအားဖြင့်ပြောရမယ်ဆိုယုံကြည်တယ်ဖယားသခင်ကငါတို့ဆုတောင်းရင်ပေးမယ်ဆိုတာကိုယုံကြည်ရဲ့အဲ့ကျမတို့ဆုတောင်းခြင်းပုံစံဖြစ်ရမယ်ကျမတို့ဆူတောင်းခြင်းပုံစံကကိုရောကျွန်တော်ညှော်လင့်နေနော်ကိုရောဩနောက်10နှစ်နေကျွန်တော်အောင်မြင်လာဖို့ညှော်လင့်နေနော်ဆိုပုံစံမဟုတ်ဘူးကျမတို့ဆူတောင်းခြင်းကိုရောကျွန်တော်ကိုအောင်မြင်တော်သူဖြစ်စေပါဟာလေလုယာကိုရောကျွန်တော်အောင်မြင်တော်သူဖြစ်စေပါတင်းလို့တောင်းနေဆိုဖခင်ကပေးမလားမပေးဘူးလားနားထောင်မလားနားမထောင်ဘူးလားနားထောင်မယ်ပေးမယ်အသင်ဟာအာမင်ထူပြီးတဲ့အခါမှာသင်အထက်ယုံကြည်ခြင်းစတဲ့အလုံးလုံးကိုလောက်ရပါသင်တဲ့ယုံကြည်ခြင်းကအလုံးလုံးဘာလဲဆိုတော့ငါဆုတောင်းတဲ့အတိုင်းငါဟာအောင်မြင်တော်သူဖြစ်တယ်အာမင်အဲဒါမလို့ဆရာကြီးဒေးဗစ်ယုံကြည်ချူကပြောတယ်သင်ဆုတောင်းတဲ့အခါမှာယုံကြည်ခြင်းရောက်လာတဲ့အထိတောင်းပါတဲ့ညှော်လင့်ခြင်းအဆင့်ကနေယုံကြည်ခြင်းဆိုတဲ့အဆင့်အထိရောက်လာဖို့ရန်အတွက်ကျွန်တော်တို့တောင်းရမယ်အခြားသောဘာသာစကားနဲ့မြန်မြန်ဆုတောင်းမယ်အစာရှောင်တဲ့ရှောင်ပြီးတော့တောင်းရမယ်နှုတ်ကပတ်တော်နဲ့မြန်မြန်အချင်းယူပြီးတောင်းရမယ်လောကအရာတွေကို silent လုပ်ပြီးတော့အကုန်ပိတ်ပြီးတော့ကျွန်တော်တို့ဖခင်မျက်နှာကိုရှာပြီးတော့တောင်းရမယ်ဘေးအဆင့်နဲ့ဘေးအဆင့်ရောက်တော့မလို့ညှော်လင့်ခြင်းအဆင့်ကနေယုံကြည်ခြင်းဆိုတဲ့အဆင့်အထိရောက်လာဖို့ရန်အတွက်တောင်းရမယ်ဘာကြောင့်မလို့ခရစ်ယာန်တွေကဆုကြကြတောင်းရတာဖခင်မယုံလို့မဟုတ်ဘူးကျွန်တော်တို့ရဲ့အထက်ယုံကြည်ခြင်းကိုကျွန်တော်တို့တည်ဆောက်နေတာညှော်လင့်ခြင်းဆိုတဲ့အဆင့်ကနေ I wish ဆိုတဲ့အဆင့်ကနေပြီးတော့ I believe I am successful I believe I am victorious I believe I am wealthy I am strong I mean any အခြေအနေတိဖြစ်လာဖို့ရန်အတွက်ကျမတို့ကဆူတောင်းရမှာအကျမတို့ဆူတောင်းခြင်းတွေကဘာသာရေးဆန်နေလို့မရဘာသာရေးဆန်နေဆူတောင်းခြင်းဆိုတာဘာလဲသိလားတောင်းတော့တောင်းနေရမယ်ဆိုတာမသေးချာတဲ့ပုံစံမျိုးတောင်းတော့တောင်းနေဖြစ်ချင်မှလည်းဖြစ်လာမှာပါဆိုတာအဲ့ဆိုအစရဲဘာလို့တောင်းနေရလဲအဘာသာရေးတင်လာလို့တာဘာသာရေးကဘယ်တော့မှဖယောင်းမနစ်သက်စီဘာသာရေးကဖယားသခင်စိတ်ဆိုးစီတယ်ဘာသာရေးတယ်မလုပ်ပါနဲ့ဘာဖယားသခင်ဘာသာရေးကိုမြေကြီးမှာတည်ထောင်ခြင်းနဲ့ဖယားမဟုတ်ဘူးဖယားသခင်ကမြေကြီးမှာသူ့ရဲ့တားသမီးတွေသူ့ရဲ့အလိုတော်ကိုသိပြီးတော့ဆုတောင်းတာကိုကြားခြင်းနဲ့ဖယားအဲ့ဒီတောင်းတာကိုပေးမယ်ဆိုတာကိုယုံကြည်တဲ့လူတွေကိုဖယားကမြင်ခြင်းတာဖြစ်တယ်ဘာသာရေးလာလို့တဲ့လူတွေကိုမြင်ခြင်းတာမဟုတ်အာမင်အဲ့ကျွန်တော်တို့ဆုတောင်းရင်ဘာဖြစ်ရမလဲယုံကြည်ခြင်းရှိရမယ်တောင်းတဲ့ဆုတွေကိုဖယားပေးပြီဖြစ်လာမယ်ပဲမဟုတ်ဘူးအဲ့ဒါမျော်လင့်ခြင်းဖြစ်ပြီအခုဘီလင်ကဟာအောင်မြင်ခြင်းနဲ့မှမတည့်ရနေပြီအခုဘီလင်ကဟာကျမ်းမာခြင်းနဲ့မှမတည့်ရနေပြီအဲ့ဒီအခြေအနေတိရောက်လာအောင်ကျမတို့ကဆူတောင်းနေရတာဖြစ်တယ်ဆူတောင်းခြင်းဆိုတာအဲ့ဒါပဲဟာလေလုယာ
အာမင်အဲ့ဒါမို့သင်ဟာယုံကြည်ခြင်းနဲ့ဆုတောင်းတဲ့အခါမှာကျွန်တော်ဒီအောင်မြင်သောသူဖြစ်တယ်လို့သင်ကြွေးကြော်တယ်သင်ယုံကြည်ခြင်းတွေသင်ဟာဝန်ခံမှုရန်အတွက်လိုတယ်ကျွန်တော်တို့မြန်မာနိုင်ငံကောင်းစားသောနိုင်ငံဖြစ်တယ်မြန်မာနိုင်ငံလွတ်မြောက်သောနိုင်ငံဖြစ်တယ်သင်ယုံကြည်ခြင်းတွေကနေကြွေးကြော်ခြင်းဝန်ခံခြင်းကြေညာခြင်းတွေနဲ့သင်တောင်းရမှာဖြစ်တယ်ကိုရင်သူဝဆပထမဆောင်ခန်းကြီး3အငယ်27 23မှာတို့တို့ဖြစ်ရင်အဘယ်သူမြလူတို့နဲ့ဝါကြွားခြင်းမရှိစေနဲ့ခတ်သိမ်းသောအရာတို့သည်သင်တို့အဖို့ဖြစ်ကြ၏ပေါ်လူဖြစ်စေအပေါ်လူဖြစ်စေကေဖာဖြစ်စေဤလောကဖြစ်စေအသက်ရှင်ခြင်းဖြစ်စေတည်ခြင်းဖြစ်စေမျက်မှောက်အရာဖြစ်စေနောင်လာလက်တန့်သောအရာဖြစ်စေခတ်သိမ်းသောအရာတို့သည်သင်တို့အဖို့ဖြစ်ကြ၏သင်တို့သည်လည်းခရစ်တော်အဖို့ဖြစ်ကြ၏ခရစ်တော်သည်လည်းဖခင်သခင်အဖို့ဖြစ်ကြ၏အဲ့ဒီမှာဗမာပြန်လဲဆိုခတ်သိမ်းသောအရာတို့သည်ကျမတို့အဖို့ဖြစ်တယ်လို့ပြောတယ်ခတ်သိမ်းတော့ရဤလောကဖြစ်ပါစေအသက်ရှင်ခြင်းဖြစ်ပါစေတည်ခြင်းဖြစ်ပါစေမျက်မှောက်အရာဖြစ်ပါစေနောင်လာလက်တန့်သောအရာဖြစ်ပါစေအားလုံးကပါတယ်လေကျမတို့ဖို့ဖြစ်တယ်ဝါမင်းစဒီဂရီတော့အရင်ခံနာတယ်မဟုတ်ဘူးလားပြောပါအရာအားလုံးငါအတွက်ဖြစ်တယ်ကောင်းသောအရာအားလုံးငါအတွက်ဖြစ်တယ်ဘာလို့ဆိုကောင်းသောဖရားဖြစ်တဲ့အတွက်ကြောင့်ဖရားကမကောင်းတဲ့အရာတော့တင်မပေးချင်တော့တေးချာအာမင်ကောင်းသောအရာအားလုံးအရာခတ်သိမ်းအရာခတ်သိမ်းလို့ပြောတဲ့ခါမှာသင်ကိုဖရားကသင်ထမ်းနေဘာတစ်ခုမှဝတ်ထားတာမရှိသင်ကိုဖရားကမပေးမဲ့အရာဘာတစ်ခုမှမရှိဒါပေမဲ့ခတ်သိမ်းသောအရာတွေကကျမတို့အဖို့ဖြစ်ပေမဲ့ဘာလို့ခတ်သိမ်းသောအရာတွေကျမတို့မရကြရလဲကြွေးဝခြင်းအောင်မြင်ခြင်းကောင်းစားခြင်းယခုဘဝနောင်ဘဝအသက်တည်ခြင်းရှင်ခြင်းအရာအားလုံးဟာကျမတို့ဘဝတွေကိုဘာကြောင့်မရောက်လာသေးတာ။ဘာကြောင့်မလို့ကျမတို့ယခုဘဝမှာဘာကြောင့်မကောင်းစားသေးတာလဲ။ယုံကြည်ခြင်းမရှိလို့ဖြစ်တယ်။ခတ်သိမ်းသောအရာတွေကကျမတို့အဖို့ဖြစ်တယ်ဆိုတော့မယုံလို့။ခတ်သိမ်းသောအရာငါအတွက်ဖြစ်တယ်။ကျမ်းစာကိုကျမတို့ယုံမယ်ဆိုရင်ခတ်သိမ်းသောအရာသင်အတွက်ဖြစ်လာလိမ့်မယ်။ Hallelujah ။အဲ့တော့ယုံကြည်ခြင်းအားဖြင့်ပဲဘုရားခင်ပြင်ဆင်ထားတဲ့အရာတွေသင်ဘဝတွေရောက်လာနိုင်လိမ့်မယ်။ဒုတိယအနေနဲ့ယုံကြည်ခြင်းဟာတန်ရှင်သောဝိညာဉ်တော်ရဲ့စုကျေးဇူးတစ်ခုဖြစ်တယ်တကောခန်းကြီး7အငယ်6မှာယုံကြည်ခြင်းဟာဝိညာဉ်တော်ရဲ့စုကျေးဇူး6မျိုးထဲမှာပါတယ်ဆိုတော့ကျမတို့တွေ့ရတယ်ထိုဝိညာဉ်တော်အားဖြင့်တယောက်သောသူဟာယုံကြည်ခြင်းကိုပေးတော်မူထိုဝိညာဉ်တော်အားဖြင့်တယောက်သောသူဟာအနာရောဂါငြိမ်းစေသောအခွင့်ကိုပေးတော်မူအဲ့တော့တကောခန်းကြီး7ကယုံကြည်သူတွေဝိညာဉ်တော်ပေးတဲ့စုကျေးဇူးတွေကြောင့်ကျွန်တော်တို့အမှရေးသားထားတဲ့ Prophet စုကျေးဇူးတွေထိုးထွင်းခြင်းတရားတွေပညာတရားတွေစသဖြင့်စုကျေးဇူးတွေထဲမှာယုံကြည်ခြင်းစုကျေးဇူးဆိုတာလည်းပါဟာဒါဆိုရင်ယုံကြည်ခြင်းစုကျေးဇူးကခမည်းတော်ဖခင်ပေးယုံနေတာမကဘူးယုံကြည်ခြင်းဆိုတာကဥပရိသဖြစ်ယုံနေတာမကောက်ယုံကြည်ခြင်းဆိုတာတန်ရှင်သောဝိညာဉ်တော်ပေးတဲ့စုကျေးဇူးလေးဖြစ်တယ်စုကျေးဇူးဆိုတာဘာလဲအများတန်းမှာကျမတို့ကိုတစုံတစ်ခုလုံနိုင်ဖို့ရန်အတွက်အစွမ်းအစပေးခြင်းဖြစ်တယ်စုကျေးဇူးဆိုတာအစွမ်းအစဖြစ်တယ် ability talents ဒါပေမဲ့ talents နဲ့တော့မတူဘူးဒါဝိညာဉ်တော်စီကနေလာတဲ့အစွမ်းအစတကူတော့အဲ့တော့ယုံကြည်ခြင်းကဘလောက်တောင်မှအရေးကြီးတယ်လေတန်ဖိုးကြီးတယ်လေဆိုတော့ကျွန်တော်ဒီမှာတွေ့ရတယ်ယုံကြည်ခြင်းဥပရိသဖြစ်အောင်နေတာမကောက်ယုံကြည်ခြင်းခမီးတော်ပေးတဲ့အရာဖြစ်အောင်နေတာမကောက်ယုံကြည်ခြင်းကဝိညာဉ်တော်ရဲ့ ability တခုဝိညာဉ်တော်ကလူတွေမှာရှိစေခြင်းနဲ့စွမ်းရည်တခုလည်းဖြစ်တယ်။ဘာကြောင့်မလဲ?တန်ယုံကြည်ခြင်းရှိလို့ရှိရင်လူနာတွေသင်ကျမ်းမာစေနိုင်တယ်။တန်ယုံကြည်ခြင်းရှိလို့ရှိရင် signs and wonders and miracles နမိတ်လက္ခဏာတွေကိုသင်ပြုလာနိုင်တယ်။တန်ဟာယုံကြည်ခြင်းရှိလို့ရှိရင်လူတွေကိုအဲဝင်ကလေးတယောက်ရဲရင်ဆိုတာသင်ဟောနိုင်တယ်။ယုံကြည်ခြင်းဝိညာဉ်တော်ကဒါကြောင့်မလို့ကျမတို့ယုံကြည်ခြင်းဆိုရယ်စွန့်ရည်ကိုပေးရယုံကြည်ခြင်းဆိုရယ်စုကျေးဇူးကိုပေးတာယုံကြည်ခြင်းကဝိညာဉ်တော်ရဲ့လက်ဆောင်ဖြစ်တယ်အဲ့ဒီယုံကြည်ခြင်းကယေရှုခရစ်တော်ပေးတဲ့လက်ဆောင်လေးဖြစ်တယ်ယောမောရစာခန်းကြီး3အငယ်21 23မှာယခုမူကားပြည့်ညတ်တိကျမ်းနဲ့အနာဂတ်တိကျမ်းတို့သည်တသက်ခံသည်နှင့်အညီပြည့်ညတ်တရားနှင့်မဆက်ဆိုင်သောဖျားသခင်ဖြောင့်မတ်ခြင်းတရားဒီဟုသောယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ခတ်သိမ်းသောသူအပေါင်းတို့အဖို့ဖြစ်၏ထိုသူအပေါင်းတို့အပေါ်တို့ရောက်သောဖျားသခင်ဖြောင့်မတ်ခြင်းတရားသည်ထင်ရှားခဲ့ပြီခြားနာခြင်းအလင့်မရှိအဘဲကြောင့်ဤဟုမူကားလူအပေါင်းတို့သည်ဒုစရိုက်ကိုပြု၍ဖျားခင်ရှေ့တော်၌အတည်ရည်ပြတ်ကြပြီယေရှုခရစ်ကိုယုံကြည်ခြင်းအားဖြင့်ခတ်သိမ်းသောသူအပေါင်းတို့အဖို့ဖြစ်ယုံကြည်သူအပေါင်းတို့အဖို့ဖျားယေရှုခရစ်တော်ပေးတဲ့
lesson ဒါကြောင့်မကျွန်တော်တို့ဟာယုံကြည်သူဖြစ်တယ်ဆိုရင်ယုံကြည်ခြင်းသင်ရဲ့အထဲမှာရှိနေပြီမုံညင်းစေးကဲတော့ရှိကောင်းရှိလိမ့်မယ်ဒါပေမဲ့အဲ့ဒီဥစ္စာကိုဆက်လက်ပြီးတော့တိုးပွားဖို့ရန်အတွက်လှုပ်လို့ရတယ်မုံညင်းစေးဟာမုံညင်းစေးလောက်ရှိယုံကြည်ခြင်းရှိရင်တော့မှတောင်းနေလို့သင်ဟာရွှေ့နိုင်တယ်လို့ကျမ်းစာပြောထားပြီးသားမဖြစ်နိုင်တဲ့အရာတွေသင်ပြုတ်နိုင်တယ်နမိတ်လက္ခဏာတွေသင်ပြုတ်နိုင်လိမ့်မယ်မကျမ်းမာတဲ့သူတွေကျမ်းမာစေလိမ့်မယ်အာမင်အော်ခမည်းတော်ရောသားရောရောသင်ရှင်သောဝိညာဉ်တော်ရောဆုကျေးဇူးပေးတဲ့အခါမှာယုံကြည်ခြင်းကိုပေးတယ်ဒီပြင်ယုံကြည်ခြင်းဥပဒေသားဖြစ်တယ်ဒီပြင်မိတ်ဆွေသိလားယုံကြည်ခြင်းကဝိညာဉ်အသီးလေးပဲဖြစ်တယ်။ဂလာတိဩဝါစာခန်းကြီး9အငယ်22 23မှာဝိညာဉ်အသီးတွေအကြောင်းကိုကျွန်တော်တို့တွေ့ရတယ်။ဝိညာဉ်ပဂရိအကျိုးဟူမူကချစ်ခြင်း၊ဝမ်းမြောက်ခြင်း၊ငြိမ်သက်ခြင်း၊စိတ်ရှိခြင်း၊ကျေးဇူးပြုခြင်း၊ကောင်းမြတ်ခြင်း၊သစ္စာဆောင်ခြင်း၊နှူးညံ့သိမ်မွေ့ခြင်း၊ကာမကုံချုပ်တီးခြင်းပေ။အဲ့ဒီမှာဝိညာဉ်အသီး၉မျိုးကိုမြင်ရတယ်။အဲ့ဒီဝိညာဉ်အသီး၉မျိုးထဲမှာခုနှစ်ခုမြောက်တဲ့သစ္စာဆောင်ခြင်းဆိုတာကဂရိလိုမျိုးဘလို့ခေါ်တယ်လေဆိုရင် pistis လို့ခေါ်တယ် pistis အဲ့ဒီ pistis ဆိုတာကတစ္ဆာဆောင်ခြင်းအခုခေတ်မှာဆိုရင်တော့ bible translation တွေမှာတော့ NIV တို့ဘာတို့မှာ translate လုပ်တဲ့အခါမှာ faithfulness လို့သုံးတယ်တကယ်တမ်းကတော့ pistis ဆိုတာကယုံကြည်ခြင်းကိုပြောတာ faith ကိုပြောတာဖြစ်တယ်ဝိညာဉ်တော်ရဲ့အသီးထဲမှာယုံကြည်ခြင်းလည်းပါတယ်ဒါပေမဲ့ကျွန်မပြောရဲဝိညာဉ်တော်ကယုံကြည်ခြင်းကဖရာသခင်ရဲ့ကောင်းရည်တခုဖရာမှာရှိတဲ့အရာတခုဖရာသူ့မှာရှိတဲ့အရာကျမတို့မှာရှိစေချင်တယ်ဖရာကကျမတို့မှာပဲရှိပြီးသူ့မှာမရှိတဲ့အရာမျိုးကျမတို့အတင်းမရှိခိုင်းသူကမချစ်တတ်ဘဲနဲ့ကျမတို့ချစ်ချင်းမြတ်တာရှိပါလို့ဘယ်တော့မှမပြောသူကယုံကြည်ခြင်းမရှိဘဲနဲ့ကျမတို့ယုံကြည်ခြင်းရှိပါလို့ဘယ်တော့မှမပြောဖရာကကိုယ်တိုင်ယုံကြည်ခြင်းရှိတဲ့အတွက်ကျမတို့ယုံကြည်ခြင်းရှိစေချင်တယ်ကျမတို့ရဲ့အထင်မှာယုံကြည်ခြင်းအသီးသီးစေချင်တယ်အဝိယုံကြည်ခြင်းအသီးဆိုတာကယုံကြည်ခြင်းစုကျေးဇူးနဲ့မတူပါဘူးယုံကြည်ခြင်းစုကျေးဇူးဆိုတာတစုံတစ်ခုသင်လုံနိုင်ဖို့ရန်အတွက်စွမ်းရည်ဖြစ်တယ်။ဒါပေမဲ့ဝိညာဉ်အသီးဆိုတာစွမ်းရည်မဟုတ်ဝိညာဉ်အသီးဆိုတာလူတစ်ယောက် character လူတစ်ယောက်ရဲ့အသက်ရှင်မှုပုံစံကိုပြောတာ။သင်သက်တာထဲမှာဝိညာဉ်အသီးယုံကြည်ခြင်းအသီးသင်ရဲ့အတွက်မှာတီးလာပြီဆိုရင်လေသင်ဟာယုံကြည်ခြင်းရှိတဲ့ character ရှိလား။ပြဿနာတွေနဲ့ကြုံရတယ်သင်ဟာမမှုတော့ပြဿနာတွေအထဲမှာသင်ဟာစိတ်ချမှုနဲ့တည်ငြိမ်မှုနဲ့အတူရှောက်လန်းနိုင်တဲ့သူဖြစ်လာ။အဲ့ဒါယုံကြည်ခြင်းစုကျေးဇူးမဟုတ်အယုံကြည်ခြင်းအသီးသီးနေတာ။အာမင်သဘောပေါက်မလားမသိဘူးညီကောင်မောင်တို့။ဖခင်ကကျမတို့ကိုယုံကြည်ခြင်းစုကျေးဇူးပေးခြင်းယုံတာမကောက်ယုံကြည်ခြင်းအသီးလေးသီးစေခြင်း။အဲ့တော့အသီးသီးဖို့ဆိုတာကတော့စုကျေးဇူးနဲ့မတူစုကျေးဇူးဆိုတာသင်ဘက်ကနေကောင်းလို့ရတာမဟုတ်ဘူး။ဖခင်နဲ့အတူရှောက်လန်းလို့ဆိုတာထက်ဖခင်ဘက်ကကောင်းကြီးပေးခြင်းဖခင်ဘက်ကတစ်ဖက်သက်ကျေးဇူးပြုခြင်းဖြစ်တယ်။ကိုဘကနေလက်ခံနေဆိုရင် I receive it ဆိုရင်အခမဲ့ free of charge သင်လက်ခံလို့ရတယ်။ဒါပေမဲ့အတီးတီးဘဝကြတော့အဲ့လိုမျိုးအလုံးမလုံး။အတီးတီးဘို့ဆိုတာကတော့အမြင့်ဆွေးရတယ်၊အချိန်ယူရတယ်၊ယင်းနိစယင်းနိမှုတည်ဆောက်ရတယ်။အတီးတီးလာဖို့အတွက်အပင်တွေကအမြင့်ဆွေးရတယ်၊ပြင်မလုပ်ရလဲ။နော်ပင်စီနဲ့အကိုင်းနဲ့ချိတ်ထားရတယ်၊ပင်စီနဲ့အမြင့်နဲ့ချိတ်ထားရတယ်ဒီယင်းနိမှုတွေအထဲတွေကနေပြီးတော့မှပဲအသီးဆိုတာတီးလာဒီလိုပဲဝိညာဉ်အသီးတွေတီးလာဖို့ရန်တို့လေဖခင်နဲ့ကျမတို့ကများများအချိန်ယူရတယ်ဝိညာဉ်တော်နဲ့တင်များများအချိန်ယူရဝိညာဉ်တော်ရဲ့အသီးတီးချိန်ဝိညာဉ်တော်နဲ့များများအချိန်ယူဝိညာဉ်တော်နဲ့အချိန်ယူလာလေလေတင်ဝိညာဉ်တော်ဘယ်သူလဲဆိုတော့ပို့ပြီးသဘောပေါက်လာလေဖခင်ရဲ့နှလုံးသားတင်ပို့ပြီးတော့သဘောပေါက်လာလေသဘောပေါက်ရင်တော့မကတော့သင်အသက်တာထဲမှာသူ့ရဲ့သဘောထားတွေကစီးဆင်းလာတယ်သူ့ရဲ့အတွေးခေါ်တဲ့သင်ရဲ့အထဲမှာစီးဆင်းလာတယ်သူနဲ့သင်ဟာတလုံးတဝရဲဖြစ်လာတယ်နှစ်ယောက်ခွဲလို့မရတော့ဖခင်မြင်တယ်လို့သင်မြင်လာတယ်ဖခင်ခံစားလို့သင်ခံစားတယ်ဖခင်ယုံကြည်လို့သင်ယုံကြည်တယ်ဖခင်ချစ်လို့သင်ချစ်တယ်ဖခင်စိတ်ရှိလို့သင်စိတ်ရှိတယ်ဖခင်ကာမဂုဏ်ချုပ်တီးနိုင်လို့သင်လည်းကာမဂုဏ်ချုပ်တီးနိုင်လာတယ်ဟာလေလုယာဘာကြောင့်မလဲတဲ့ဖခင်နဲ့တလုံးတဝရဲဖြစ်လာလို့အဲ့ဒါကိုဝိညာဉ်အသီးသီးရဲ့လို့ခေါ်တယ်အာမင်အဲ့တော့ယုံကြည်ခြင်းဒီဝိညာဉ်အသီးတစ်ခုဖြစ်တယ်။ဖခင်ရဲ့အချင်းယူလာလေးလေးသင်အထဲမှာစိတ်ချမှုရောက်လာ။ဘေးပြစ်တနာကိုမဆိုငါကြော်လွားနိုင်တယ်။အဲ့ဒီပြစ်တနာတွေကငါရှိမှာအေးစေပဲ။အားလုံးဒူးထောက်ရမယ်။ယေရှုနာမ၌ဒူးထောက်ရမယ်ဆိုတော့သင်ယုံကြည်ပြီးသား။ပြစ်တနာတွေလူတွေတို့မကောင်းပြောတာတွေဂရုကိုသင်ရမဆိုင်။အဲ့ဒီအရာတွေသင်ကြုံရရင်လည်းသင်နားတွေကိုမဝင်လာအောင်ယုံကြည်ခြင်းအကုန်လုံးခါချပလိုက်တယ်ဘေးကို။ဟာလေလုယာ။အဲ့ဒါဘာလဲ။ယုံကြည်ခြင်းအသီးသီးတဲ့အသက်တာဖြစ်တယ်။ဆာလံ125အငယ်တက်မှာထာဝရဘုရားကိုခေါလုံသောသူတို့သည်မတုံမလုံအစင်မြဲတည်သောဇီးအုံတောင်ကဲ့သို့ဖြစ်ကြ යි ။ဇီးအုံတောင်အချိန်မောင်းများစွာဖျက်ဆီးခြင်းခံရပါတယ်။အချိန်မောင်းများစွာလူယူခြင်းခံရပါတယ်။ဒါပေမဲ့
ဘာဖြစ်လဲအများနဲ့တီတက်နေတယ်ဒီလိုပဲယုံကြည်တဲ့သူတွေကအဲ့ဒီတိုင်းပဲဖြစ်လိမ့်မယ်ယုံကြည်ခြင်းရှိတဲ့လူတွေကဘလို့အခက်ခဲပဲလာလာဘလို့ပြဿနာပဲကြုံကြုံသူတို့ကအများနဲ့တီတက်နေသူတွေဖြစ်လိမ့်မယ်အဲ့တော့ဝိညာဉ်စုဂျေဇုဆိုတာလည်းအရေးကြီးတယ်စုဂျေဇုတွေကကျမတို့ရဲ့အသက်တာမှာဖရာသခင်ဘသူလဲဆိုတာလူတွေကိုဖော်ပြဖို့ရန်အတွက်ဖရာသခင်ပေးတဲ့အစွမ်းအစဖြစ်တယ်ဝိညာဉ်စုဂျေဇုကလည်းအရေးကြီးတယ်ဒါပေမဲ့ဝိညာဉ်အသီးကလည်းတပြိုင်တည်းထဲပဲအရေးကြီးပါတယ်ဝိညာဉ်အသီးကသင်ရဲ့အသက်တာမှာကြုံလာရတဲ့ပြဿနာတွေကိုသင်ဖရာသခင်ရဲ့ပုံတံနီးတူပြန်လည်တုံ့ပြန်နိုင်ဖို့ရန်အတွက်ဖြစ်တယ်ဝိညာဉ်သီးရောဝိညာဉ်စုဂျေဇုရောနှစ်ခုစလုံးကျွန်တော်တို့ဘဝမှာရှိဖို့လိုတယ်ဝိညာဉ်အသီးယုံကြည်ခြင်းရောဝိညာဉ်စုဂျေဇုယုံကြည်ခြင်းရောကျွန်တော်တို့ဘဝမှာရှိဖို့ရန်အတွက်လိုတယ်ယေရှုခရစ်တော်တည့်ရမှာမုံတိုင်းထဲမှာတပည့်တော်နဲ့သူခရီးသွားတဲ့အခါမုံတိုင်းတိုက်မုံတိုင်းတိုက်ကတပည့်တွေအားလုံးကဟာငါတို့သေပါတော့မယ်အော်ဟစ်နေချိန်မှာယေရှုကညင်ဝတ်စွာနဲ့အိပ်ပျော်တယ်အဲ့ဒါဘာလဲယုံကြည်ခြင်းအသီးဖြစ်တယ်သူရဲ့အထဲထဲမှာလှုပ်ခါခြင်းမရှိအစင်မြဲတည်သောဇီးုံတောင်ကဲ့သို့ဖြစ်တယ်ဘယ်တော့မှလှုပ်ခါခြင်းမရှိအဲ့ပြင်ယေရှုကတပည့်တွေကြောက်နေတာဖြစ်တဲ့အတွက်အမှုဆောင်ဖို့ရန်တထလာပြီးတော့အမိန့်ပေးတယ်တဘာဝကြီးကိုအမိန့်ပေးလိုက်တယ်။ညင်ဝတ်စေ Peace be still အမိန့်ပေးလိုက်တယ်။အဲ့ဒါပါလေ။ယုံကြည်ခြင်းစုဂျေဇုသူအသုံးပြုတာ။ယုံကြည်ခြင်းစုဂျေဇုနဲ့သူအလုံးလုံးလိုက်တဲ့ခါမှာတဘာဝကြီးအားလုံးကသူ့ပြတ်ဝရတယ်။ Hallelujah ။အဲ့ဒါကျွန်တော်တို့ဘဝတတ်တာမှာယုံကြည်ခြင်းအသီးရောယုံကြည်ခြင်းစုဂျေဇုရောနှစ်မျိုးစလုံးရှိဖို့ရန်အတွက်လိုတယ်။ဒီပြင်မိတ်ဆွေယုံကြည်ခြင်းဆိုတာဥပဒေသားဖြစ်တယ်ယုံကြည်ခြင်းဆိုတာစုကျေးဇူးဖြစ်တယ်ယုံကြည်ခြင်းဆိုတာကအဝိညာဉ်အသီးဖြစ်ယုံတာမကသေးဘူးယုံကြည်ခြင်းဆိုတာကနေပယ်တစ်ခုဖြစ်တယ်နိုင်ငံတစ်ခုနေပယ်တစ်ခု faith is a realm faith is a dimension ယုံကြည်ခြင်းဆိုတာကနေပယ်တစ်ခုဖြစ်တယ်သူကိုယ်တိုင်ကနေပယ်ဟေဘရဲခန်းကြီး7မှာယုံကြည်ခြင်းနယ်ပယ်မှာမတည့်ရပြီးရှောက်လန်းခဲ့တဲ့လူတွေကြောင့်မှတ်တမ်းတင်ထားတယ်။ဟေဘရဲခန်းကြီး7ကျွန်တော်တို့ဖတ်ကြည့်လိုက်တဲ့အခါမှာအာဗေလအကြောင်းကိုကျွန်တော်တို့မြင်ရတယ်ယုံကြည်ခြင်းနဲ့ရစ်ပူဆိုရဲဆိုတဲ့အကြောင်း။အေးနောက်ကြောင်းမြင်ရတယ်ယုံကြည်ခြင်းနဲ့ဖရားနဲ့ရှောက်လန်းနေဆိုတဲ့အကြောင်း။နောအေးကြောင်းမြင်ရတယ်ယုံကြည်ခြင်းနဲ့ဖရားသခင်စကားကိုနားထောင်နေဆိုတဲ့အကြောင်း။အာဗြဟံကြောင်းမြင်ရတယ်ယုံကြည်ခြင်းနဲ့ဖရားကိုခေါ်တဲ့နောက်ကိုလိုက်လာတယ်ဆိုတဲ့အကြောင်း။ဒီလူတွေအားလုံးကယုံကြည်ခြင်းဥပဒေတကိုတို့ဟာ activate လုပ်ရုံနဲ့မကောက်ယုံကြည်ခြင်းစုကျေးဇူးတို့မှာရှိရုံနဲ့မကောက်ယုံကြည်ခြင်းအတိတ်သိတဲ့သူဖြစ်ရုံနဲ့မကောက်တို့ရဲ့ရှောက်လန်းမှုကဒီ natural wall မှာရှောက်လန်းတာမဟုတ်တော့တို့ကဘာလဲဆို supernatural wall ဖြစ်တဲ့ faith dimension နဲ့မှာ faith realm နဲ့မှာတို့ကရှောက်လန်းနေသူတွေဖြစ်သွားတယ်တို့ရဲ့နေ့စဉ်အဲ့ရနိုးတဲ့အခါမှာတို့ကလောကကအရာပဲတို့မမြင်တော့တို့ကဘာပဲမြင်လဲဆိုဖယားခင်တို့ပေါ်ပြတဲ့အနာဂတ်နဲ့ဆိုင်တဲ့နေပယ်ထဲမှာတို့ကရှောက်လန်းနေသူတွေဖြစ်တယ်အဲ့တော့အာဗြဟံသူကလေးမရှိသေးဒါပေမဲ့ကြိုတင်ပြီးတော့သူ့ကိုယ်သူဘာပြောလဲငါလူမျိုးကြီးရဲ့ဖခင်ဖြစ်တယ်လို့သူကနေ့တိုင်းမှမြင်တယ်နေ့တိုင်းမှဒါကိုဝန်ခံတယ်နေ့တိုင်းမှသူ့ကိုယ်သူလူမျိုးကြီးရဲ့ဖခင်လို့သူကသဘောထားတယ်နေ့တိုင်းမှသူဟာဂတိတော်မြေကိုငါပိုင်တယ်လို့မြင်နေသူဖြစ်တယ်ယုံကြည်ခြင်းကပါတယ်သင်သက်ရှင်တဲ့နေပယ်တစ်ခုဖြစ်တယ်သင်ပင်နေပယ်မှာသက်ရှင်တယ်စေတကြတဲ့နေပယ်မှာတက်ရှင်လာတဘာဝနေပယ်ပတ်စံမရှိဘူးဆိုရယ်နေပယ်အိတ်ကက်ထဲမှာပြားနေတာပဲဆိုရယ်နေပယ်မှာသင်အသက်ရှင်လာဒါမှမဟုတ်ရင်သင်ဟာကျွန်းလာဟာကြွယ်ဝတဲ့သူဖြစ်တယ်ငါဟာယုံကြည်ခြင်းနေပယ်မှာမတည့်ရတဲ့သူဖြစ်တယ်သင်ပင်နေပယ်မှာမတည့်ရနေရတယ်ဟေဘရဲစာခန်းကြီး7အငယ်19မှာတိတ်ဆိတ်ဝင်စားစရာကောင်းတယ်အာဗြဟံသည်အမွေခံရအလက်တန်သောပြည်သို့ထွက်သွားမည်အကြောင်းဖခင်ခေါ်တော်မူသောအခါသူသည်အဘယ်အရသို့သွားသည်ကိုကိုယ်တိုင်မသိပဲလျက်ယုံကြည်ခြင်းအဖြစ်နားထောင်၍ထွက်သွားလေသူတို့ဘောင်းပိုင်သောပြည်၌ဧည့်သည်နေတဲ့ကဲ့သို့ဂတိတော်နှင့်ဆက်ဆိုင်သောပြည်၌ယုံကြည်ခြင်းအဖြစ်ဧည့်သည်ဖြစ်၍နေ၏ထိုဂတိတော်ကိုအမွေခံရသောအဖို့အဖက်ဒီဟုသောဣဇက်ယာကုပ်တို့နှင့်အတူတဲ၌နေလေ၏ကဲဒါဆိုရင်အာဗြဟံကိုဖခင်ကဂတိပေးတယ်ငါမင်းကိုဂတိတော်ပြီခါနန်ပြပေးမယ်သူအဲ့ဒီယူပါယုံကိုသူရခရေကအဲ့ဒီစကားကိုရခရေကယုံကြည်ခြင်းဘာအဖြစ်ဖြစ်လဲနှုတ်ကပတ်တော်အဖြစ်ဖြစ်တယ်အာမင်းယုံကြည်ခြင်းဆိုကိုယုံကြည်ခြင်းနာတွေကိုပြောတာမဟုတ်ဖခင်စကားအဖြစ်ဖြစ်လာအယုသူအဲ့ဒီဖခင်စကားကိုရပြီးခရေကသူကဘေးနေပေမှာစတဲ့အသက်ရှင်ပြီလဲဆိုအဲ့ဒီယုံကြည်ခြင်းနေပေမှာအသက်ရှင်ပြီအဲ့ဒီမြန်ငါမြေဖြစ်တယ်ဒီမြေဟာငါပိုင်တော်မြေဖခင်ကငါကိုပေးပြီး
ေးမယ်မဟုတ်ဘူးနော်ယုံကြည်ခြင်းဆိုတာမျောလင်းသောယာရုကိုမျက်မှောက်ပြုခြင်းမျောလင်းသောယာရုအဝေးကနေကြည့်ခြင်းမဟုတ်မျောလင်းသောယာရုယခုဖြစ်နေပြီလို့မြင်ခြင်းအဲ့တော့ဘာဖြစ်လဲဒီမြေဟာငါမြေဖြစ်တယ်အဲ့ဒီအရာတွေမှာကသေးဘူးဘာပြောလဲဆိုလို့ရှိရင်အဖော်ဖက်ဒီဟုတ်တော့ဣဇက်ယာကုပ်တို့နဲ့အတူနေတယ်တကယ်တော့အာဗြဟံကယာကုပ်ကိုမမြင်ပါဘူးအာဗြဟံကတကယ်တော့ဣဇက်သူရောက်ခါစားအချိန်မှာဣဇက်တော်သူမရသေးပါဘူးအဲ့ဒီပြသူမြင်းရဖို့ဆိုနည်းနည်းတော့ပိုဝေးသွားပြီယာကုပ်ဆိုနည်းနည်းတော့ပိုဝေးသွားပြီဒါမဲ့လေအာဗြဟံခလေးမရခင်ကလေးကခတာရောမြင်းရောတခါလေကြုံပြီးတော့မြင်ပြီးသားသားရောမြင်းရောနဲ့အတူတူအဲ့ဒီနေရာမှာသူကနေတာဝါအာဗြဟံကအသက်ရှင်နေနေပေက natural wall မှာမဟုတ်တဘာဝနေပေမှာဘာတွေဖြစ်နေလဲဆိုတာအာဗြဟံမြင်ပြီးအသက်ရှင်တာမဟုတ်အာဗြဟံမြင်ပြီးအသက်ရှင်တာကသူ့ရဲ့ယုံကြည်ခြင်းနေပေမှာအသက်ရှင်နေတာဖြစ်တယ်တနေ့တိုင်းမှာတင့်ကိုယ်တင်ဘလို့မြင်လဲတဘာဝမှာဖြစ်ပြနေတာတွေပဲတင်မြင်လာဒါမို့တင့်ယုံကြည်ခြင်းရှိတဲ့နေပေမှာတင်သွားပြီးအသက်ရှင်နေရဲ့သူလားဟေဗျာ7အငယ်9တဆင်မှာထပ်ပြီးတော့ပြောတယ်သူတစ်ပါးပိုင်သောပြည်၌နေသကဲ့ပြည်၌ဧည့်သည်နေသကဲ့သို့ဂတိတော်နှင့်ဆက်ဆိုင်သောပြည်၌ယုံကြည်ခြင်းအပြင်ဧည့်သည်ဖြစ်၍နေထိုဂတိတော်ကိုအမွေခံရသောအဖို့ဘက်ဒီဟုသောဣဇက်ယာကုပ်တို့နှင့်အတူတင်းနိုင်နေအကြောင်းမူကားဖျားသခင်တည်ထောင်ပြုစုတော်မူသောခိုင်ခံသောမြို့ကိုမျောလင်းသည်အငယ်7မှာထိုသောဆိုခဲ့ပြီးသောသူအပေါင်းတို့သည်ထိုသောဆိုသည်ပြီးသောအဲ့အပေါ်ကလူတွေအားလုံးအာဗီလာတို့နော်အေရအနောက်တို့အာဗြဟံတို့ဂရိတော်နဲ့ဆက်ဆိုင်သောအကျိုးကျေးဇူးကိုမခံရပဲအဝေးကမျောမြင်၍တို့ကဘာလုပ်လဲအဝေးကနေပြီးတော့မျောမြင်တယ်အခုကလေးတို့မှရှိနေတကယ်တော့ဖြစ်နေပြီဆိုတကယ်တော့စိတ်နှလုံးနဲ့ဖတ်ရမ်းလျက်မိမိတို့ဒီမြေကြီးပေါ်မှာတကြွန်းသူတနိုင်ငံသားဧည့်သည်အကနုဖြစ်သူကိုထင်ရှားစွာဝန်ခံလျက်ယုံကြည်ခြင်းစိတ်နှင့်သေလွန်ကြ၏မျောလင်းခြင်းနဲ့ပဲမဟုတ်ယုံကြည်ခြင်းနဲ့ငါတို့ဟာဒီမြေမှာသက်ရှင်တဲ့အခါမှာဖခင်သခင်ငါတို့ကိုလှုပ်စေခြင်းနဲ့ရငါတို့ပြီးမြောက်ငါတို့လှုပ်ခဲ့ပြီငါတို့ပိုင်ဆိုင်နေငါတို့မှာရရှိပြီအာဗြဟံလူမျိုးကြီးဖခင်ဖြစ်တယ်ဆိုတာကိုသူမမြင်လိုက်ရပါဘူးသူသားဣဇက်ပဲမွေးပြီးတော့သူဆုံးမသွားတယ်ဒါပေမဲ့သူဟာသူ့ရဲ့ယုံကြည်ခြင်းနဲ့ပဲမှာတော့သူမြင်ပြီးပြီသူဟာလူမျိုးကြီးဖခင်ဖြစ်တယ်အာမင်အဲ့တော့ယုံကြည်ခြင်းနယ်ပယ်ဆိုတော့မမြင်ရတဲ့နယ်ပယ်မှာသင်နေရင်အဲ့ဒီမှာနေရင်နဲ့မြင်ရတဲ့နယ်ပယ်မှာအဲ့ယုံကြည်ခြင်းနယ်ပယ်တွေကအရာတွေကဖြစ်လာလိမ့်မယ်သင်မမြင်ရတဲ့နယ်ပယ်ကအရာတွေမြင်ရတဲ့နယ်ပယ်ကိုယူဆောင်လာနိုင်တဲ့သူဖြစ်လိမ့်မယ်ယုံကြည်ခြင်းနယ်ပယ်မှာအသက်ရှင်နေသူတွေကယုံကြည်ခြင်းရှိသူပဲမကောက်နော်ယုံကြည်ခြင်းနေပေမှာရှင်သန်တဲ့ပုံကိုသင်အောင်ဖြစ်လာပြီနေ့တိုင်းမှာမနေ့မိုးလင်းတဲ့အခါမှာကိုယ့်ကိုယ်ကိုမြင်တယ်ကိုယ့်ရဲ့လှုပ်ရှားသွားလာမှုတွေကိုယ့်စဉ်းစားတွေးခေါ်မှုတွေကယုံကြည်ခြင်းနေပေမှာရှင်သန်တယ်တဘာဝနေပေမှာရှင်သန်တာမဟုတ်တဘာဝလုံးနေပေမှာသင်ရှင်သန်တယ်ဆိုရင်သင်လုပ်တဲ့အရာတွေကသင်အယီချင်းရှိလို့လုပ်နိုင်တာမဟုတ်တော့သင်ယုံကြည်ခြင်းရှိလို့လုပ်နိုင်လာတာဖြစ်လာတဲ့လုံနိုင်နေရတဲ့ပတ်စံရှိလို့လုံနိုင်လာတာမဟုတ်တော့တင်ယုံကြည်ခြင်းရှိလို့လုံနိုင်လာတာဖြစ်လာတင်ထောက်ပံ့ရှိလို့လုံနိုင်လာတာမဟုတ်တော့တင်တဲ့လူတွေကမေးမယ်ဟဲ့နေဘာဖြစ်လို့ဒါကိုလုတာလဲဘာလို့နေတင်းတော်စတာလဲကျမတို့လားမေးတယ်ဆိုရင်ကျမပြောစရာတစ်ခုပဲရှိဖခင်စခိုင်းလို့စတာနေဘာပတ်စံနဲ့စမှာလဲဖခင်ပေးမယ်ဆိုငါယုံနေဖခင်တကယ်ကျွေးဝလုံလောက်ဆုံးတော့မကောက်ပိုရှန်နဲ့တီထောက်ပတ်မင်းဆောင်ကယုံနေအဲ့ဒါပဲပြောစရာရှိတယ်ဒီပတ်လို့လေကျမတို့နေတဲ့တဘာဝနေပေမှာကျမမက်တက်ရက်နေတာမဟုတ်ဘူးတဘာဝလို့နေပေမှာကျမမက်တက်ရက်နေတာမို့လို့နေမှာနေအဲ့ဒါကိုလုပ်ဖို့ရတယ်နေမှာပညာရှိလို့လားဘေးကျောင်းပြီးလဲ certificate ပြပါပြောရင်တော့ပြစရာမရှိဘူးဒါပေမဲ့ကျမမှာယုံကြည်ခြင်းရှိရဲ့ငါလုံနိုင်မယ်ဆိုငါယုံနေဘာလို့လဲကျမရှင်သန်တဲ့နေပဲကဒီမြေကြီးရဲ့ဥပဒေသားနဲ့သွားတဲ့နေပဲမဟုတ်ပဲယုံကြည်ခြင်းဥပဒေသားနဲ့သွားတဲ့ supernatural နေပဲမှာကျမရှင်သန်လို့ဖြစ်တယ်ကျမရဲ့ဝိညာဉ်ဖခင်ဆရာဇော်လင်းအောင်လဲထုံနေလကောင်းမယ်သူလှုပ်တဲ့အရာတွေသူပြောတဲ့အရာတွေသူမြင်တဲ့အရာတွေကမြေကြီးမှာဖြစ်နေတဲ့အရာတွေမဟုတ် supernatural world supernatural realm ဆိုတဲ့ဒီယုံကြည်ခြင်းနေပဲမှာသူကရှင်သန်ပြီးတော့
သူ့ကိုသူအဲ့လိုပဲနေတိုင်းမြင်တယ်သူလုံနေတဲ့အရာတွေကိုလည်းသူအဲ့ဒီတိုင်းမြင်တယ်မိတ်ဆွေကျမတို့ယုံကြည်ခြင်းနဲ့ပဲမတည့်ရရတော့မှာဖြစ်တယ်ယုံကြည်ခြင်းကကျမတို့ယုံကြည်ခြင်းနဲ့ပဲမှာကျမတို့မတည့်ရလာပြီဆိုရင်ယုံကြည်ခြင်းနဲ့ပဲမှာအသက်ရှင်နေသူဖြစ်လာပြီယုံကြည်ခြင်းနဲ့ပဲမှာသွားပြီးသင်ဟာအသက်ရှင်နေသူဖြစ်လာပြီဆိုရင်သင်တို့ပတ်စံအရေးမကြီးတော့သင်တို့အရေးချင်းတွေဆိုတာအရေးမကြီးတော့ယုံကြည်ခြင်းကသင်ရဲ့ပတ်စံဖြစ်လာတယ်။ယုံကြည်ခြင်းသင်ရဲ့အယီချင်းဖြစ်လာတယ်။ယုံကြည်ခြင်းသင်မတည့်ရတဲ့နေပယ်ဖြစ်လာတယ်။ယေရှုခရစ်တော်ကိုယ်တိုင်အဲ့ဒီနေပယ်မှာမတည့်ရခဲ့တဲ့ပုံကိုတူဖြစ်တယ်။အဲ့ဒီနေပယ်မှာ तू ရှောက်လန်းခဲ့တယ်။မြေကြီးမှာ तू တက်ရှင်နေချိန်မှာ။အကောင်းဆုံးဥပမာဖြစ်တဲ့ယေရှုကကျွန်တော်တို့ the perfect example ။ယေရှုအနာရောဂါတွေမြင်တဲ့အခါမှာကျမ်းမာစေလို့ तू အမိန့်ပေးတယ်။သူပစံမပေးဘူး။သူကအနာရောဂါသူကကုဆိုပြီးလောကရဲ့ system နဲ့သူအလုံးမလုံး။သူယုံကြည်ခြင်းနေပယ်ကနေသူအလုံးလုံးတယ်။ဟုတ်တယ်မြေကြီးမှာတော့သူမတက်ရက်နေတာ။ဒါပေမဲ့သူ့ရဲ့ RAM သူရှောက်လန်းနေတဲ့နေပယ်ကဒီမြေကြီးရဲ့နေပယ်မဟုတ်။ယုံကြည်ခြင်းနေပယ်မှာသူကမတက်ရက်တာ။ဒါကြောင့်မို့သူကအမိတ်မဲပေးတယ်။ကျမ်းမာစေ။နာကြားစေ။မျက်စိပြင်မြင်စေ။ထလန်းလျှောက်။ဒါကြောင့်မို့လို့ကျမတို့ပြောတယ်။ယုံကြည်ခြင်းနေပယ်ကနေအလုံးလုံးပါ။ပစံရဖို့ရှာတာပဲမဟုတ်ဘူးယုံကြည်ခြင်းနဲ့လည်းအလုံးလုံးတက်ဖို့လိုတယ်အဲ့လိုပြောလို့ပစံမရှာပါနဲ့အလုံးမလုံးတော့နဲ့လို့ကျွန်မပြောတာမဟုတ်ပါဘူးဒါပေမဲ့ယုံကြည်ခြင်းနယ်ပယ်မှာလည်းသင်မတည့်ရတက်ဖို့လိုတယ်အာမင်ယေရှုကဒါကြောင့်မလို့သူ့ရဲ့တပည့်တွေအခွန်ဆောင်မှုရန်အတွက်ပစံလိုတဲ့အခါမှာယေရှုကယုံကြည်ခြင်းနယ်ပယ်ကနေဘလို့အလုံးလုံးရလဲဆိုတော့သင်ပေးတဲ့ငါးရပစက်ကိုသွားပြီးတော့ဖွင့်ပါအဲ့မှာသင်တို့လိုတဲ့အရာရှိနေလိမ့်မယ်။ငါရဲ့ပစက်လည်းသွဖွင့်လည်းဖွင့်ရောဒီမှာအခွန်ဆောင်မှုရင်လည်းရွှေရှိနေအောင်တွေ့ရ။ဝေါ။ဟာလေလုယာ။ဒါပါလေ။ယုံကြည်ခြင်းနဲ့ပေးရမဖြစ်နိုင်တဲ့အရာတွေဖြစ်လာဖို့ရန်အတွက်သင်အလုံးလုံးလို့ရတဲ့နေရာဖြစ်တယ်။အဲ့ဒီနေပေကနေသင်တဲ့ကျမဟာအလုံးလုံးလို့ရတယ်။ဟာလေလုယာ။ဟာလေလုယာ။မင်းစမြင်မလား။ဒါပေမဲ့ယုံကြည်ခြင်းနဲ့ဤတောင်ကိုနေရာကနေရွှေ့ပင်လယ်လိုက်ကြလို့သင်ပြောတယ်ဆိုရင်ပြောတဲ့အတိုင်းဖြစ်လိမ့်မယ်ဤတောင်ကိုခုတ်ပါထမ်းပါမြေကြီးတွေအလုံးသဲပါကွန်တိန်နာနဲ့ထည့်ပါပင်လယ်ထဲနိုင်သွားသွန်ပါအဲ့လိုမျိုးမပြောအဲ့ဒါက natural war မှာအလုပ်လုပ်တဲ့ပုံစံဟုတ်ပါတယ်ကျွန်တော်တို့အဲ့လိုလုပ်ဖို့လိုတဲ့အချိန်တွေရှိပါတယ်ဒါပေမဲ့တဘာဝလုံးနဲ့ပဲယုံကြည်ခြင်းနဲ့ပဲနေတဲ့အလုပ်လုပ်မယ်ဆိုတော့အဲ့လိုလုပ်စရာမလိုအမိန့်ပေးဖို့ပဲလိုတယ်။နေရာနေရွှေပင်လင်းလိုက်ကြသင်ပါစက်ကနေပြောလိုက်တယ်ဆိုရင်ပြောတဲ့အတိုင်းဖြစ်လိမ့်မယ်အဲ့ဒါပါလေယုံကြည်ခြင်းနဲ့ပဲနေတဲ့အလုပ်လုပ်တာအဲ့ယုံကြည်ခြင်းနဲ့နေပယ်ဖြစ်တယ်အဲ့ဒီနေပယ်မှာသင်မတည့်ရလာပြီဆိုရင်သင်တဘာဝလုံးအောင်မြင်ခြင်းတွေရရှိလာလိမ့်မယ်မိစေတေချာနားထောင်မှာကျမပြောတဲ့အောင်မြင်ခြင်းကိုတေချာနားထောင်မှာတဘာဝလုံးအောင်မြင်ခြင်းသင်ရရှိလိမ့်မယ်သာမန်အောင်မြင်ခြင်းမဟုတ်လောကမှာလူတွေကအောင်မြင်မှုရတဲ့ဘယ်နှစ်နှစ်ကြိုးစားရတယ်ဆိုတဲ့ time frame ရှိတယ်။ဒါမဲ့သင်ယုံကြည်ခြင်းနဲ့ပဲကနေသင်လုပ်တယ်ဆိုအဲ့ဒီအချိန်နေလျင်မြန်စွာနဲ့သင်ဟာသွားနိုင်လိမ့်မယ်။သင်အတွက်အောင်မြင်ဖို့ရန်အတွက်တဘာဝလွန်ဖျားမစားပေးလိမ့်မယ်။ဟေဘရဲဥစာခန်းကြီး7အငယ်32 34မှာဒီလိုပြောတယ်။ထိုမှတပါအဘယ်သူပြောစရာရှိနေသလဲ။ဂီဒေါန်ဘာရက်ရှန်ဆုံယေဖာတာဒါဝိဒ်ရှမွေလမှာစပြီးပရိုဖက်တို့အကြောင်းများကိုပြော၍မကုန်နိုင်ထိုသူတို့သည်ယုံကြည်ခြင်းအပြင်အခြားသောနိုင်ငံကိုအောင်ခြင်းတရားသဖြင့်စီရင်ခြင်းဂတိတော်ကိုဝန်စားခြင်းချင်းသင်းနှုတ်ကိုပိတ်ခြင်းမိအရှိန်ကိုငြိမ်းစေခြင်းဒါလက်နဲ့ဘေးနဲ့ကင်းလွတ်ခြင်းအနာမထမြောက်၍ကျန်းမာခြင်းစစ်တိုက်သောအခါခွန်အားနှင့်ပြည့်စုံခြင်းတပါးမျိုးသားတို့တက်များကိုဖျက်ဆီးခြင်းအမှုများပြုကြ၏ဝါဒီသူခုနကကျွန်မပြောထားတဲ့အရာအားလုံးတော့ပေါ်လို့မှတ်တမ်းတင်ထားတဲ့အရာအားလုံးကတိတ်ကိုစိတ်ဝင်စားစရာကောင်းတဲ့အရာတွေပဲအားလုံးကတကယ် supernatural victory တပါးဝလွန်အောင်မြင်ခြင်းတွေဖြစ်တယ်ခြားသောတိုင်းနိုင်ငံကိုအောင်မြင်ခြင်းဂီတာဒါဝိတ်လုပ်ခဲ့တဲ့အရာတိုင်းတပါးပြည်လူတွေကြောက်ပြီးပုန်းနေရတဲ့အချိန်မှာသူတို့ကိုအသုံးပြုပြီးဖခင်ကယန်သူတွေအောင်မြင်စေခဲ့တရားသဖြင့်စီရင်ခြင်းဂတိတော်ဝင်စားခြင်းချင်းသင်းတော်ကိုပိတ်ခြင်းမိရှိန်ကိုငြိမ်းစေဒါတွေအားလုံးကထူးဆန်းတဲ့နမိတ်လက္ခဏာဒါဘသူတွေမှဖြစ်တယ်လေဘသူတွေအဲ့ဒီတဘာဝလွန်အောင်မြင်ခြင်းတွေရတဲ့လူတွေလေတာမန်အောင်မြင်ခြင်းမဟုတ်တဘာဝလွန်အောင်မြင်ခြင်းကောင်းကင်ကမားစားတဲ့အောင်မြင်ခြင်းဘသူကရလဲ
ယုံကြည်ခြင်းရှိတဲ့သူတွေရသူတို့ကဘယ်လိုလူတွေတဲ့လဲယုံကြည်ခြင်းရှိတဲ့သူတွေဟေဘေးဆက်တက်ကယုံကြည်ခြင်းရှိတဲ့ယုံကြည်ခြင်းနယ်ပယ်မှာအသက်ရှင်တဲ့ပုံကိုယ်တွေမှတ်တမ်းတင်ထားတာအဲဒါမို့ယောဟန်ပထမဆုံးရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး5အငယ်4မှာဘုရားခင်သားဖြစ်တော်သူမိဒီကဤလောကကိုအောင်တက်ဤလောကမှာရှုံးမယ်လို့ဘုရားကျွန်တော်တို့မပြောဘုရားသားသမီးဖြစ်တဲ့သူတွေကဤလောကကိုအောင်မယ်ဤလောကကိုအောင်မြင်ခြင်းအကြောင်းမူကငါတို့ဤယုံကြည်ခြင်းပေတည်းဤလောကကိုအောင်မယ်အကြောင်းရင်းကဆယ်ရန်အောင်လို့မဟုတ်ဘူးတကယ်တော့ဘွေးရလို့ပဲမဟုတ်ဘူး natural reason တွေကတင့်ကိုအောင်မြင်ခြင်းပေးမယ်လို့ဒီကျမ်းစာပြောထားတာမဟုတ်ဘူးအဲ့ချက်ပို့ပြီးတော့မြင်မာတဲ့ဂတိတော်ကျမတို့မှာရှိရဲ့အဲ့ဒီဥပရိသဘာလဲယုံကြည်ခြင်းဥပရိသအဖြစ်ဟာလေလုယာယုံကြည်ခြင်းအဖြစ်ဤလောကကိုသင်ဟာအောင်လိုက်မယ်ဒါနဲ့ကျမကိုယ်နဲ့ဘွဲရပါတယ်ဒါပေမဲ့ကျမဘွဲဒီပုံမှာကျမဘယ်တော့မှမဝါကြွားဘာလို့ဆိုကျမသိတယ်ယုံကြည်ခြင်းအဖြစ်အဲ့ဘွဲတွေရတာထက်အများကြီးသာလွန်ကြီးမားတဲ့ຢာတွေကျမလုံးနိုင်ကျမမြင်ဘူးတဲ့ pastor တွေရှိရဲ့သူတို့တွေက engineer ဘွဲတွေ engineer မှာတော့ doctorate တွေအဆင့်တွေအထိတကယ်အဆင့်မြင့်အဆင့်တွေအထိသူတို့ရထားပြီးသားပုံကိုယ်တွေဖြစ်ကြပါတယ်။ဒါပေမဲ့သူတို့ certificate တွေဘယ်နာရောက်နေလဲအောင်သူတို့မသိဘူးလေ။အမှုတော်ဆောင်မှုဘုရားခေါ်လာတဲ့အဲ့ဒီအလုံးမီးရှို့ပြီးတော့လိုက်လာတဲ့လူတွေလည်းရှိတယ်။ဘာဖြစ်လို့သူတို့သိတယ်ယုံကြည်ခြင်းအပြင်လောကပေးတဲ့အောင်မြင်ခြင်းတွေတာကြီးကြီးမားတဲ့အရာတွေလုံနိုင်နေဆိုတာသူတို့သိတယ်။ဒါကြောင့်မိတ်ဆွေသင်တမိုင်းကိုထုဆွတဲ့သူဖြစ်ချင်းယုံကြည်ခြင်းနဲ့မှသင်ရှောင်းနှမ်းရမယ်။လောကမှာအောင်မြင်တဲ့သူဖြစ်ဖို့ရန်အတွက်ယုံကြည်ခြင်းနဲ့မှသင်ရှောင်းနှမ်းရမယ်။ယုံကြည်ခြင်းနဲ့မှသင်ရှောင်းနှမ်းရင်လောကရဲ့ဘေးအစိတားမှသင်ကိုတားလို့မရတော့။လောကမဖြစ်နိုင်ဘူးဆိုရဲဘောင်နေဘေးဘောင်ကမှသင်ကိုတားလို့မရ။မင်းကမင်းကလေးဖြစ်လို့မင်းကဘေးမျိုးဝလာလို့မင်းကဘေးပညာရည်ချင်းမရှိလို့ဆိုရဲအစိတားတွေသင်ကိုတားလို့မရတော့။ဒါလို့သင်ယုံကြည်ခြင်းကြောင့်မလို့လောကကိုသင်အောင်လိမ့်မယ်ယေရှုခရစ်တဲ့တပည့်တော်ရှင်ယောဟန်ကအများကြီးညှင်းမဲ့နှိပ်စက်ခြင်းခံတရက်မှာဆိုရင်သူ့စီဘူးအိုးထဲမှာထည့်ပြီးတော့ကြော်အသေးသက်တာမာတုရလို့လာစီအပြည့်နဲ့ဒဲအိုးကြီးကြီးထဲမှာထည့်ပြီးသူ့ကိုအဲ့ထဲမှာထည့်တယ်စီတွေအကုန်ခမ်းသွားပြီအိုးကတူးလာအောက်ကွဲမတက်ဖြစ်လာ။အိုးသဖွင့်ကြည့်ရော။ယောဟန်အဲ့ထဲမှာရှိနေစေပဲ။စီဘူးရတာမဖြစ်ဘူး။ဘာကြောင့်ယုံကြည်ခြင်းကြောင့်။ယုံကြည်ခြင်းရှိတဲ့သူတွေကလောကအောင်မယ်။ဒန်ယေလကိုချင်းသေးသွင်းနဲ့ထည့်တယ်။ဟာမချင်းသေးသူကိုကိုက်လို့မရအောင်။ချင်းသေးအဲ့ထဲမှာအရင်လိန်ပါနဲ့။ဒန်ယေလအေးဆေးပဲချင်းသေးနဲ့အတူတူထိုင်ရှင်ဒီပုံမှန်အောင်ထိုင်ထိုင်နေအောင်မပြောလို့မရ။ယုံကြည်ခြင်းရှိရလို့။ဤလောကကိုအောင်မယ်။ပြဿနာတွေကိုအောင်မယ်။ရှာဒရမေရှက်ဘေဒင်ကိုမီးမြိုက်နေတဲ့တွင်းထဲကိုချတယ်။မီးလောင်ကျွန်းနေတဲ့တွင်းထဲကိုချတယ်။ဒါပေမဲ့မီးကသူတို့ထိလို့မရ။ဘာကြောင့်လဲ။ယုံကြည်ခြင်းရှိလို့။ယုံကြည်ခြင်းရှိတဲ့သူတွေကဤလောကကိုအောင်မယ်။တဘာဝလွန်အောင်မြင်ရတဲ့အခွင့်ကိုရမယ်ပြဿနာတွေကိုသင်ဟာသဘာဝလွန်ကြော်လွှားနိုင်ရတဲ့အခွင့်ကိုရမယ်ပြဿနာတွေရဲ့ဆိုပါဆိုဒီမှာသင်ကိုစောင့်နေဒါပေမဲ့သင်ပြဿနာတွေကိုကြော်သွားလိမ့်မယ်ပြဿနာတွေသင်ကိုထိလို့မရဘာကြောင့်မလဲသင်ရုံကြည်ခြင်းသင်ပြဿနာတွေကိုကြော်သွားစေတယ် teleport လုပ်လိုက်တော့တနည်းအားနေပြောက်တနည်းအားမှာတော့ပြန်ပေါ်တယ်ပြဿနာတွေသင်ကြော်သွားတယ် hallelujah amen အဲ့တော့ရုံကြည်ခြင်းရှိတဲ့သူကဘာပဲကြုံရကြုံရမကြောက်ဘူးဒါကြောင့်အခုအချိန်မှခတ်တယ်ဟုတ်ပါတယ်အခုကာလမှာနိုင်ငံရေးတွေမြန်မာပြည်မှာဆိုရင်နိုင်ငံရေးကြောင့်တော်လကောင်းကိုဗစ်ကြောင့်တော်လကောင်းကမ္ဘာစီးပွားရေးတွေကတ်တီးကြောင့်တော်လကောင်းအများကြီးပြဿနာတွေနဲ့ကျမတို့ကြုံရတယ်ဓမ္မအပေးပြရစီယုံကြည်ခြင်းနဲ့ဆက်ပြီးတော့သွားပါဘယ်တော့မှကောင်းလာမလဲမသိဘူးမျောလင့်တာပဲဆိုတာမျိုးမဟုတ်ယုံကြည်ရဲ့ဒီနေ့ဟာဘုရားခင်ဖန်ဆင်းတဲ့အကောင်းဆုံးနေ့ရဖြစ်တယ်။ဒီနှစ်ကဘုရားဖန်ဆင်းတဲ့အကောင်းဆုံးနှစ်ဖြစ်တယ်။ငါအောင်မြင်ဖို့ရန်အတွက်ဘုရားဖန်ဆင်းတဲ့နှစ်ဖြစ်တယ်။ငါတိုးတက်ဖို့ရန်အတွက်ဘုရားဖန်ဆင်းတဲ့နှစ်ဖြစ်တယ်။ငါကောင်းစားဖို့ရန်အတွက်ဘုရားဖန်ဆင်းတဲ့နှစ်။ငါအိမ်မက်တွေအကောင်းထည်ဖို့ရန်အတွက်အကောင်းဆုံးနှစ်ဖြစ်တယ်။ယုံကြည်ခြင်းထားပါ။ရှုပ်ထွေးခြင်းနဲ့
ဆိုရင်ချင်းနေကြောက်ရွံ့ချင်းနေလာမှာပဲစာရန်ကတော့တစ္ဆာရှိရှိဆေလွတ်မှာပဲသူ့ရဲ့အပေါင်းပါတယ်သူ့ရဲ့ခံစားချက်တယ်ကျမတို့ရဲ့အထင်းမှာထည့်ပေးမှာပဲဓမေရီအရာတွေထင်းမှာယုံကြည်ခြင်းဆက်ပြီးတော့ဖတ်တွေ့ပါယုံကြည်ခြင်းဖတ်ရမ်းမှာဖရားတောင်တေချာနားထောင်မှာဖရားရဲ့အတန်ကမဲ့သူ့ယုံကြည်ခြင်းဖြစ်စေမှာဖရားတကင်းနဲ့ပို့ပြီးတော့အချင်းယူပါဝိညာဉ်အသေးတွေတင့်အထဲမှာတီးလာပို့ရင်ဖရားနဲ့တလုံးတဝရဲဖြစ်ပါဖရားရဲ့စကားရောက်လာပြီးဟေ့ဆိုလို့ရှင်လဲလက်တွေ့စလုပ်ပါဘာဖြစ်လို့လဲအကျင့်နဲ့ယုံကင်းနဲ့ယုံကြည်ခြင်းကအသေးဖြစ်တယ်လို့ကျမ်းစာပြောတယ်ကျမတို့အကျင့်နဲ့ကင်းလို့မရယုံကြည်ခြင်းအထဲမှာစကားရောက်လာပြီးဆိုရင်လက်တွေ့စလုပ်ရမယ်လက်တွေ့ခြေလက်လက်ရမယ်တဘာဝပဝင်းကျင်တွေကပြောတယ်ပဝင်းကျင်ကလူတွေကပြောတယ်ဟာမဖြစ်နိုင်မဖြစ်နိုင်ဒါမဲ့တဲ့ယုံကြည်ခြင်းနဲ့ခြေလက်ဆက်လမ်းမှာအာမင်အဲ့ဒီယုံကြည်ခြင်းကတည်းဟာအောင်မြင်လိမ့်မယ်အဲ့ဒီယုံကြည်ခြင်းကြောင့်တဘာဝလို့သူအောင်မြင်ရတဲ့ခွင့်ရလိမ့်မယ်။တရားဤတထာလို့ဖြစ်လာမယ်။ဤတထာပြောတယ်။ငါပျက်စီးရင်လည်းပျက်စီးပါစေ။ဒါပေမဲ့ငါလူတွေငါကယ်တင်မယ်။ငါဘလို့ခြင်းလေးပဲကြုံရမစေ။ငါယုံကြည်ရယ်ငါလုံနိုင်လိမ့်မယ်။ဆိုရဲသဘောဖြစ်တယ်။ယောသက်လိုမျိုးသူ့အကိုရီရယ်သူ့ပျက်စီးဖို့ကြံစီရယ်။ဒါပေမဲ့သူပြောတယ်။ငါ့ကိုမြင်းတို့ကဖျက်ဆီးဖို့ကြိုးစားပေမယ့်ဖျားတကံငါ့ကိုအမြင့်ဆုံးကိုပို့ဆောင်ဖို့ရန်တော့ပြင်ဆင်ထားတာဖြစ်တယ်။ဘေးချေဒီကမစိုးတဲ့ပြောနိုင်လိမ့်မယ်ငါ့ကိုအမြင့်ဆုံးတွန်းတင်ပေးဖို့တဲ့ဒီချိန်နေငါကြုံရတာယုံကြည်ခြင်းရှိရလူအလိုပဲမြင်မှာယုံကြည်ခြင်းရှိရလူကငါဒုက္ခရောက်နေပြီငါ့ကိုပြဿနာတွေပဲဖျားပေးတွေ့နေရဘာကြောင့်လဲဆိုပြီးမိကုံမျိုးထုတ်မာတော့မဟုတ်စိတ်ကူးတော့သူမရင်ဘာကြောင့်မလို့ဆိုယုံကြည်ခြင်းကအမြဲတမ်းသူ့ကိုအခွင့်အရေးကိုမြင်တတ်စေပြဿနာတွေမှာသူ့အတွက်အမြဲတမ်းအခွင့်အရေးရှိရဆိုတော့သူမြင်တယ်ပိုးလို့မီးမွေကြိုက်တဲ့အခါလူတွေအားလုံးကဟာဒီပြဿနာတွေမှာဒီလူသေတော့မယ်လို့ထင်တယ်ဒါပေမဲ့ပေါ်လူကအဲ့မီးမွေကြိုက်နေရင်းနဲ့ပဲလူတွေရဲ့သူ့ကိုကြည့်ပြီးအော်ဒီလူမသေဘူးဒီလူကိုယ်ပဲနဲ့ဖရားတကယ်အသက်ရှင်နေဖရားပဲဟာလေလုယပြဿနာတွေထဲမှာသင်သေသွားမှာမဟုတ်ပြဿနာတွေထဲမှာသင်ဒုက္ခရောက်မှာမဟုတ်ပြဿနာတွေထဲမှာသင်ယုံကြည်ခြင်းရှိရဆိုသင်ဟာပြဿနာတွေအောင်မြင်ရတဲ့အခွင့်ရမယ်တဘာဝလွန်အောင်မြင်ရတဲ့အခွင့်ကိုရမယ်တဲ့ကိုဘလို့လူတွေဖြည့်ဆည်းဖို့ကြံစီနေလဲတဲ့ကိုဘလို့အနောက်ရှက်တရားနှောက်ရှက်နေလဲတဲ့ကိုဘာရရဲ့စီးသားနေလဲတဲ့ကြုံနေရတဲ့အရာတွေတဲ့ရင်ဆိုင်နေရတဲ့အရာဘေးအရာတကူမတင်ယုံကြည်ခြင်းထပ်ပို့ပြီးမကြည်မအောင်ဖြစ်တယ်တဲ့ယုံကြည်ခြင်းကတဲ့ကိုကယ်တင်နိုင်တယ်တဲ့ရဲ့ယုံကြည်ခြင်းကလောကကိုအောင်စေတယ်ကျွန်တော်တို့နေ့တိုင်းမှာယုံကြည်ခြင်းရှိဖို့လိုတယ်ကျွန်တော်တို့ခုစားနေတဲ့အစားတွေညီဥစားတွေတော့ဒီစေဖြန်းထားတဲ့ရအရင်များတယ်ကျမတို့ယုံကြည်ခြင်းမရှိရင်ဘေးစားမတော့ကျမတို့စားစရာမကြံတော့ပြီးခဲ့တလောဆိုပြောတယ်ငပိတွေလှုပ်တဲ့ခါမှာတဲ့နော်မြ мян ဆွေးစေတဲ့ဓာတုတွေထည့်ပြီးတော့လှုပ်တယ်ဟာကျမဆိုငပိရမ်းကြိုက်တဲ့လူဆို꽌မဲနော်ကိုစားတဲ့အထဲမှာဘာတွေပါသွားလဲမသိဘူးအဲဒါမှကျမတို့တော့မြ мян ဆူတောင်းရတယ်အစားစားကနေမှကောင်းကြည့်ပေးရတယ်ဤစားစာယုံကြည်ခြင်းနဲ့တန့်ရှင်းစေတဲ့စားတဲ့ခါခန္ဓာကိုယ်တက်ကျဲမာစေမယ်အာမင်တကယ်ပြောတာကျန်းစာမှာလည်းပြောတယ်တေစီတဲ့အစိတ်တောက်တွေပြည့်ဝတဲ့အစာတွေစားပြီမဲ့တေတော့မသေးရဘူးတဲ့မသိနိုင်ဘူးလေဘေးလူတွေကအောက်လန်းတွေအထက်လန်းတွေနဲ့ကိုတွေကိုတိုက်ခိုက်ဖို့ကြိုးစားနေလေဘယ်သူမှမသိနိုင်ဘူးဒါကြောင့်နေ့တိုင်းမှာကိုယ့်ကိုအသွေးတော်နဲ့ကာကွယ်နေ့တိုင်းမှာကျမပြောတယ်ကျမကိုတိုက်ခိုက်ဖို့ကြိုးစားပြီမဲ့သင်အောင်မြင်မှာမဟုတ်ဘာလို့လဲဆိုကျမယုံကြည်ခြင်းနယ်ပယ်မှာအသက်ရှင်နေလူကျမသင်တိုက်ခိုက်တာကိုကြည့်ပြီးကြောက်နေမဲ့လူတွေမှာမပါကျမယုံကြည်ခြင်းနယ်ပယ်ကနေငါအကာအကွယ်အပြည့်အဝရှိရလို့ကိုယ့်ကိုယုံကြည်တဲ့သူဖြစ်တယ်Hallelujah. အဲ့တော့ပိုးလို့လူတွေကမီးမွေကြိုက်တာမြင်လဲမြို့အံ့ဩတယ်။တေတော့မလားလို့ကြည့်တယ်ပဲမသေးဘူး။ပိုးလို့ယုံကြည်ခြင်းနဲ့ပဲထဲမှာတက်ရှင်တာငါ့ကိုဘာကြိုက်ကြိုက်ငါမသေးဘူးတဲ့။ Hallelujah. ပြောပေါ့ငါ့ကိုဘလို့ထိခိုက်အောင်လုပ်လို့ငါမရှုံးနိုင်တော့။ငါအောင်မြင်ဖို့ရန်အတွက်ပဲဖြစ်လာလိမ့်မယ်။ဘာဖြစ်လို့လဲ။သင်ယုံကြည်ခြင်းနဲ့ပဲထဲမှာတက်ရှင်လို့။သင်ယုံကြည်ခြင်းနဲ့ပဲမှာအသက်မရှင်သင်ခံရတဲ့ဘက်ကပဲအမြဲတမ်းစဉ်းစားလိမ့်မယ်။ငါ့ကိုဟိုလူကဟိုအလုပ်လို့ဒီလူကဒီအလုပ်လို့ကျွန်မပြောမယ်။သင်ကိုယ်သင်တနာတဲ့ဘဝတွေကထွက်လာခဲ့ပါတဲ့ကိုတင်တနာပြီးတော့နေ့တိုင်းမှာဟိုလူကြောင့်ဒီလူကြောင့်ထိုင်ပြိုးနေရမယ်လူမဟုတ်ပါဘူးသင်ကယုံကြည်ခြင်းနဲ့ဖခင်တင့်ကိုကာကွယ်ပေးတာဆိုတော့ပြိုးထုံးရမယ်လူဖြစ်တယ်ယုံကြည်ခြင်းနဲ့ဖခင်ထောက်ပံ့မယ်ဆိုတဲ့ကြောင့်ပြိုးထုံးရမယ်သူဖြစ်တယ်ဟာလေလုယာတင့်ကိုလူတွေကပြောလိုက်မယ်မင်းဒီဟာကိုကြုံနိုင်မှမလားမင်းအောင်မြင်နိုင်မှမလားမင်းလူတိုင်းကအောင်မြင်နိုင်တာမှမဟုတ်တာလူတိုင်းကလုံနိုင်တာမှမဟုတ်တာမင်းနည်းနည်းစိတ်လျှော့ပါဦးမင်းနည်းနည်းတော့ကိုကိုကိုအထင်ကြီးတာတွေလျှော့ပါဦးအဲ့လောက်ကြီးဘာကိုအမြင့်ကြီးမထားပါနဲ့မင်းမဲစိတ်ပင်ပန်းတာပေါ့စသဖြင့်လူတွေတဲ့ကိုပြောလိုက်မယ်ဒါပေမဲ့တမိုင်းကိုထုစစ်မဲ့သူတွေကယုံကြည်ခြင်းနဲ့ကိုယ့်ကိုမြင်တဲ့သူတွေကိုစာရမနဲ့သူ့ရဲ့အပေါင်းပါတွေလာပြီးလိန်ညာတဲ့ရောင်နားထောင်မဲ့သူတွေမဟုတ်အာမင်
အကျိုးလူတွေကတင်းလာပြီးတော့လိန်နေသူတွေရှိတယ်။ချိုးတွေကလည်းကောင်းစေခြင်းနဲ့စိတ်နဲ့ပြောရလဲရှိမှာပါချိုးတွေကတင်းလိန်တာတင်းမလုံးနိုင်တင်းလက်ညှိုးငေါက်ထိုးပြီးပြောတယ်မင်းကကောင်းစားတဲ့သူဘယ်တော့မှဖြစ်လာမှာမဟုတ်မင်းကအတုံးမကြမင်းကမလုံးနိုင်ဒါပေမဲ့ကျွန်မပြောပြပေးရစေဖခင်ကတင်းကိုအဲ့လိုမပြောဘူးယုံကြည်ခြင်းနဲ့ပေးမှာဆက်ပြီးမတ်တက်ရပါငါဟာခရစ်တော်အဖြစ်ခတ်သိမ်းသောအမှုတက်ဆွမ်းနိုင်တဲ့သူဖြစ်တယ်အာမင်အဲ့ကမှလူတွေတင့်ကိုကြည့်ပြီးအံ့ဩလိမ့်မယ်။သူကသူဘာကြောင့်မလို့အဲ့လိုမြင်လာလဲ။သူတို့မသိတာ။သင်ဟာလောကနယ်ပယ်မှာအသက်ရှင်နေသူမဟုတ်ယုံကြည်ခြင်းနယ်ပယ်မှာအသက်ရှင်နေသူဖြစ်နေတယ်။ဟာလေလုယ။အာမင်။ဟာလေလုယ။မိတ်ဆွေသိလား။သင်ဟာအခုချိန်အခက်ခဲတွေကိုယုံကြည်ခြင်းအဖြစ်ကြော်လွန်ရမယ့်အချိန်ရောက်နေပြီဖြစ်တယ်။အချို့လူတွေအခုချိန်ဘာလုပ်ရမလဲမသိ။လှုပ်ချင်တယ်ဒါပေမဲ့ဘာလုပ်ရမလဲမသိ။ဘယ်လိုလုပ်ရမလဲမသိအချို့လဲ။အချို့လဲလူတွေဘလို့တင်ပေးရမလဲမသိဘလို့စီးပွားဆက်လုပ်ရမလဲမသိဖြစ်ကောင်းဖြစ်နိုင်တယ်ကိုသားသမီးတွေဘလို့တုံတင်ရမလဲမသိကိုကိုဘလို့တိုးတက်အောင်လုပ်ရမလဲမသိကျွန်မလိုမျိုးပေါ့ယူပါယုံနေရှိရယ်ဒါပေမဲ့အဲ့ဒါဖြစ်လာအောင်ဘလို့လုပ်ရမလဲမသိချိုးတွေလည်းမကြမ်းမအောင်ဘလို့ကြမ်းမအောင်လုပ်ရမလဲမသိဆရာဝန်တွေအားလုံးကလက်လျှော့ပြီပတ်စံတွေချီးသမျှလည်းကုန်ပြီဒါပေမဲ့အဲ့ဒီအချိန်မှာသင်လို့လို့ရတာတခုရှိနေသေးတယ်ဆိုတော့မမေ့ပါနဲ့ဆက်ပြီးတော့ယုံကြည်ပါငါကျမ်းမာမယ်လို့ယုံကြည်ပါဆယ်နှစ်နှစ်ပတ်လုံးတွေးသွန်းတာဆွဲတဲ့အမျိုးသမီးတော့ယေရှုဘုရားကိုငါတို့ရင်ငါကျမ်းမာမယ်သင်ဘာလို့ရမယ်မသိရင်တော့မှဖခင်ကငါ့ကိုလွတ်ပေးနိုင်တယ်ဆိုတော့ယုံကြည်ပါဘာစီးပွားကိုဘယ်လိုလုပ်ရမယ်မသိဘူးလားယုံကြည်ပါငါစီးပွားကြီးအကောင်းဆုံးလုပ်နိုင်မယ်ငါစီးပွားတိုးတက်မယ်တယ်မဘာမှမရှိရင်တော့ယုံကြည်ခြင်းရှိရင်တင်အောင်မြင်လိမ့်မယ်ယုံကြည်ခြင်းအဖြစ်ဤလောကကိုတင်အောင်လိမ့်မယ်ဟာလေလုယာတင်ဒီအချိန်လေးထဲမှာသင်တွေ့ဝေခြင်းတွေခက်ခဲခြင်းတွေစင်မပြေခြင်းတွေထဲမှာစိတ်လျှော့ဖို့မဟုတ်ဘူးတမိုင်းကိုဆက်လက်ထုစစ်ဖို့စိတ်ကူးရမှာယူပါယုံဆက်ထားပါဒီအချိန်လေးထဲမှာစားတယ်ပြီးတော့ကြွေးကြော်စေခြင်းနဲ့ယုံကြည်ခြင်းနဲ့ကြွေးကြော်စေခြင်းနဲ့ဖခင်ကငါ့ဘက်မှာရှိရယ်ဖခင်ကငါ့အတွက်လုပ်ပေးမယ်ဖခင်ကြောင့်ဖြစ်လာမယ်ငါလုံနိုင်ရတဲ့ခွင့်ကိုဖခင်ပေးမယ်ငါပြုနိုင်ရတဲ့ခွင့်ကိုဖခင်ပေးမယ်ငါ့ကိုဖခင်ဉာဏ်ပညာပေးမယ်ငါ့ကိုဖခင်တက်ဆွမ်းနိုင်စေမယ်ဖခင်ငါ့ကိုလူတွေပေးမယ်ဖခင်ငါ့ကိုငွေကြေးတွေပေးမယ်ဖခင်ငါ့ကိုအရင်းမြစ်တွေပေးမယ်ဖခင်ငါ့ကိုဉာဏ်ပညာပေးမယ်ဖခင်ငါ့သားသမီးတွေကိုလိမ္မာစေမယ်ဖခင်ငါ့ကိုကျမ်းမာစေမယ်ဖခင်ငါ့ရဲ့အသက်တော်တိုးပွားစေမယ်ဘလို့ချင်းနေနေမဲ့သင်ကြုံရကြုံရယုံကြည်ခြင်းအဖြစ်လောကကိုသင်အောင်မြင်လိမ့်မယ်ဟာလေလုယာမိတ်ဆွေသင်ယုံကြည်ခြင်းရှိဖို့လိုတယ်သင်ကိုယ်သင်အတွက်ယုံကြည်ခြင်းသင်ရှိဖို့လိုတယ်သင်ရဲ့မိသားစုတဲ့သင်ယုံကြည်ခြင်းထားဖို့လိုတယ်သင်ရဲ့နိုင်ငံအတွက်သင်ယုံကြည်ခြင်းရှိဖို့လိုတယ်သင်ပတ်ဝန်းကျင်အတွက်ယုံကြည်ခြင်းရှိဖို့လိုတယ်သင်ရဲ့အသင်းတော်အတွက်ယုံကြည်ခြင်းရှိဖို့လိုတယ်ဘာမှသင်မှမရှိရင်တော့ဘာမှသင်မလုပ်တတ်ရင်တော့ at least have faith ယုံကြည်ခြင်းတော့ရှိပါယုံကြည်ခြင်းဆိုဖြစ်လာမယ်လို့မျှော်လင့်တာမဟုတ်ဖြစ်နေပြီလို့ယုံကြည်ရ။ hallelujah ။ယုံကြည်ခြင်းရှိခြင်းကပန်းနိုင်တွေကိုချမှတ်ပေးတယ်။ယုံကြည်ခြင်းကယူပါယုံတွေကိုမြင်စေတယ်။ယုံကြည်ခြင်းကအနာဂတ်တွေကိုပြောင်းလဲစေတယ်။ယုံကြည်ခြင်းကသူများမမြင်တာတွေကိုတင့်ကိုမြင်စေတယ်။သူများမမြင်တဲ့အခွင့်အရေးတွေကိုယုံကြည်ခြင်းရှိတဲ့သူကမြင်တယ်။ဥပမာဒါဝိဒ်ဂေါလျက်ကိုမြင်တဲ့အခါမှာသူကအခွင့်အရေးလို့မြင်တယ်။ငါဘာဆုလက်ရနိုင်မလဲ။ဘာလို့လဲယုံကြည်ခြင်းအแทမှရှိတော့ငါအောင်မြင်မယ်ဆိုရယုံကြည်ခြင်းရှိလို့ယုံကြည်ခြင်းမရှိတဲ့လူတွေအကုန်လုံးကတော့ပုန်းနေတယ်။ဒီစုကိုသူများယူပါစေလို့မြင်။မိစေသိယုံကြည်ခြင်းရှိတဲ့သူလား။ကိုယ့်ကိုယ်မြဲမတက်နိုင်မလုံနိုင်ဒီချိန်နေနေဆိုဖြစ်မှာမဟုတ်ဘူးဆိုရင်အတွေးတွေထွက်လာပြီးယုံကြည်ခြင်းရှိပါ။ယုံကြည်ခြင်းကတင့်ကိုသင်မြင်တဲ့အမြင်ပြောင်းလဲစေ။ကိုယ့်ကိုယ်နှိမ်ပြီးတော့သင်မမြင်တော့။ကိုယ့်ကိုယ်မတက်နိုင်တဲ့လူလို့မမြင်တော့။ကိုယ့်ကိုယ်အမြင့်ရို့သွားဖို့ရန်အတွက်စတင်ပြီးတော့စဉ်းစားလာ။လောကမှာသူများတွေလုပ်တဲ့အရာတွေ copy လိုက်လုပ်ဖို့ပဲမဟုတ်တော့ copy လုပ်ယုံနေတာမကောက်သူတို့ကကြောလွန်အောင်စာလွန်အောင်လုပ်ဖို့ရတဲ့သင်စိတ်ကူးစပြီးတော့ညင်လာလိမ့်မယ်ယူပါယုံနေစပြီးတော့ရှိလာလိမ့်မယ်သင်ကတမိုင်းတွေထုစစ်ဖို့ရတဲ့ပြင်းပြတဲ့ဆန္ဒတွေရောက်လာလိမ့်မယ်မိษွေသင်ယုံကြည်ခြင်းတိုးတက်ရမယ့်အချိန်ကာလရောက်ပြီဖြစ်တယ်သင်ကိုယ်သင်တနာရမယ့်ကာလကုန်ပြီကိုယ့်ကိုယ်မတက်နိုင်ဘူးလို့ပြောရမယ့်ကာလကုန်ပြီဖခင်တစ်ခင်ကိုအပြစ်တင်တဲ့ကာလကုန်ပြီလူတွေကိုအပြစ်တင်တဲ့ကာလကုန်ပြီမဖြစ်နိုင်တဲ့အကြောင်းတွေကိုထိုင်ပြောတဲ့ကာလကုန်ပြီအာမင်သင်ကိုယ်သင်
အပြောင်းလဲလုပ်မဲ့သူဖြစ်စပြီးတော့ယုံကြည်ခြင်းမျက်စိနဲ့မြင်မှာ Thank God the history maker miracle makers တယောက်အဖြစ်စပြီးတော့မြင်မှာယုံကြည်ခြင်းနဲ့ကြီးမားတဲ့အမှုတွေကိုပြုဖို့ရန်အတွက်ဆန္ဒရှိပါဒေလအခန်းကြီး7အငယ်30မှာပြောလို့မိမိတို့ထဖျားသခင်ကိုတည်တော်သူတို့မူကကြီးစွာသောအားနဲ့ပြုကြလိမ့်မယ်ယုံကြည်ခြင်းရှိတဲ့သူတွေကဖျားသခင်ရဲ့လူတွေကကြီးစွာသောအားနဲ့ပြုကြလိမ့်မယ်အမှုကြီးတွေကိုပြုလိမ့်မယ်သဘာဝလိုအမှုတွေကိုပြုလိမ့်မယ်ကျမပြောမယ်သင်ဖျားကိုတည်တယ်ပြောပြီးတော့သေးသေးလေးပဲလုပ်ဖို့စိတ်ကူးညင်နေဆိုရင်ကျမတို့သင်ဖျားတကယ်တည်တယ်လို့ကျမမယုံဘာလို့လဲဆိုဖျားကိုတည်တဲ့လူတွေကြီးစွာသောအားနဲ့ပြုတဲ့သူတွေဖြစ်တယ်ဟာလေလုယာလူတွေတင်ဖျားနဲ့အချင်းယူတာမသိလူတွေတင်ဆူတောင်းနေတာမသိလူတွေတင်ယုံကြည်ခြင်းနဲ့ကြွေးကြော်နေတာမသိဒါပေမဲ့တည့်ရလဲကြောက်တန်းထွက်လာတယ်မိန်းကလေးတယောက်အသက်ငယ်ငယ်လေးပဲဒါပေမဲ့ခေါင်းတအားမှလူတွေနေရာမှာတည်ကြည့်ရယ်စိတ်ပိုင်းဖြတ်ပြီးတော့လှုပ်တယ်အထက်မှာတောက်လောင်ခြင်းကြီးစွာရှိရယ်စိတ်အားကြီးရယ်ဖျားစကားကိုနားထောင်တယ်ယူပါယုံကြည်ကြည်ရှိရယ်အဲ့ဒီခါမှာလူတွေကအံ့ဩတယ်လူတွေကအံ့ဩတယ်ဒီကောင်မလေးဘာကြောင့်မလို့ဒီလောက်ကြီးကြီးကျယ်ကျယ်ပြောနေရလဲဘာကြောင့်မလို့ तू ဒီလောက်ထိဖရားဘက်မှာခိုင်မာရတာလဲ तू ဘာကြောင့်မလို့ကြီးမားတဲ့မှုတွေ तू ပြုရတယ်ဘာကြောင့် तू အလုပ်လုပ်တဲ့အခါဖရားရဲ့တကိုးတော့စီးစင်းရတာလဲဘာဖြစ်လို့လဲဆိုတော့ကျမဖရားမျက်မှောက်တော်မှာနေလို့ဖြစ်တယ်မိစေတင်လဲပဲဖရားမျက်မှောက်တော်မှာနေရစွန့်ရဲတဲ့ကြီးစွာသောအားနဲ့ပြုတဲ့သူဖြစ်လာလိမ့်မယ်လူတွေကတင်ဖရားမျက်မှောက်တော်မှာနေတာတော့မမြင်ဘူးဒါပေမဲ့တင်ရဲ့မြင်ရတဲ့နေပင်မှာတင်ကြီးစွာသောအားနဲ့ပြုတာကိုကြည့်ခြင်းအဖြစ်တင်ဖျားမျက်မှောက်တော်မှာနေလားမနေလားဆိုလူတွေမြင်လိမ့်မယ်။အာမင်။ယုံကြည်ခြင်းနဲ့စရမီရောဖျားမျက်မှောက်တော်တွေမှာဖျားသခင်နဲ့အတူကြီးမားတဲ့အမှုတွေပြုရအောင်အားလုံးဖိတ်ခေါ်ခြင်းနဲ့ဟာလေလုယာဖျားသခင်မဖြစ်နိုင်ဘူးဆိုတဲ့အရာတွေကိုလှုပ်ခြင်းနဲ့ဖျားပါလူမတက်နိုင်တဲ့အမှုဘုရားခင်တက်နိုင်တယ်။ဒါပေမဲ့အဲ့ဒီမဖြစ်နိုင်တဲ့အရာတွေကိုဖြစ်အောင်လုပ်မဲ့သူတွေကယုံကြည်ခြင်းရှိတဲ့လူတွေဖြစ်တယ်။ယုံကြည်ခြင်းမရှိတဲ့လူနဲ့အတူဘုရားခင်ကတဘာဝလုံးအရာတွေလုပ်လို့မရ။ယုံကြည်ခြင်းမရှိတဲ့လူနဲ့ကောင်းကင်နဲ့ပေးရတဲ့မြေကြီးကိုရောက်လာအောင်ဘုရားလုပ်ပေးလို့မရ။တမိုင်းတွေအချိုးအကွေတွေဖြစ်အောင်ဘုရားလုပ်လို့မရ။ယုံကြည်ခြင်းရှိတဲ့သူတွေရတာလေ။ဘုရားခင်မြေကြီးမှာပြုခြင်းနဲ့အမှုသက်တယ်၊စံချိန်သက်တယ်လုံနိုင်မဲ့သူတွေဖြစ်တယ်ဒီနေ့မှာသင်ယုံကြည်ခြင်းရှိဖို့ရန်အတွက်ရွေးချယ်မလားတဘာဝနေပင်မှာပဲဆက်လက်အလုပ်လုပ်ဖို့အတွက်ရွေးချယ်မလားဆုတောင်းရအောင်အားလုံးတို့ရော